YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာ
မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်2006ခုနှစ်တရမာကြီးမှုအမှတ်19တရလိုဥတည်နှစ်တရပြိုင်ဥရှိတရလိုဘက်ကပြီးခဲ့တဲ့ဘက်ကပါဝါတင်ပြီးဖြစ်တယ်တရပြိုင်ဘက်ကဒီဘက်ပါဝါတင်မှုရှောက်ထားတယ်အစင်းနှင်းဖြစ်ပြီတရားသူကြီးမင်းခင်ဗျာတရပြိုင်ဥရှင်ရဲ့အမှုကိုလိုက်ပါဆောင်ရွက်နှံ့ရန်အတွက်ကိုယ်စလဲလွှဲစာတင်ပြအပ်ပါတယ်အမှုကိုလိလာသုံးသပ်နှံ့ရန်အတွက်လဲရုံချိန်တစ်ချိန်တောင်းခံအပ်ပါတယ်ကောင်းပြီနာပခြေပါလာတင်ရုံချိန်ကိုရှေ့ပတ်ဗုဒ္ဓဘုရားကိုဆိုရင်အဆင်ပြေမှာအဆင်ပြေပါတယ်တရားသူကြီးမင်းခင်ဗျာတရားလိုရှေ့နေကြီးရောအဆင်ပြေမလားအဆင်ပြေပါတယ်နောက်ယုံကျဲကိုခြေပါလာတင်ဖို့တစ်ဖက်ရှေ့နေကြီးမှာကြားပေးစေလိုပါတယ်2004ခုနှစ်တရမာကြီးမှုအမှတ်39တရလိုဒေါ်လာမေနှင့်တရပြိုင်ဥကျော်သာရှေ့နေကြီးဥသဆန်းတရပြိုင်ဥကျော်သာကိုစစ်ဆေးဖို့ရှိတယ်တရပြိုင်ပါတရားသူကြီးမင်းခင်ဗျာကျွန်တော်ရဲ့မူတည်ကကျမ်းမာရေးမကောင်းတဲ့အတွက်ခွင့်တင်ပါတယ်ဆရာဝန်ရဲ့စေတာလည်းပူတွဲပါပါတယ်။တင့်တော်ပဲရုံချင်းတစ်ချိန်ပေးပါလို့ကျွန်တော်လျှောက်ထားပါတယ်။ကောင်းပြီလေ။ရုံချင်းနှစ်ပတ်ပေးလိုက်မယ်။29ရက်ဆိုအဆင်ပြေ။ပြေပါတယ်ခင်ဗျ။အဲ့ဒီရုံချင်းနေ့ကျရင်တော့မပြတ်မခွဲဆက်ဆက်လာခဲ့။အမှုက2004ခုနှစ်ကဆိုတော့တော်တော်ကြီးကြာနေ။ဟုတ်ကဲ့ပါ။အဲ့ဒီရုံချင်းကျရင်ကျွန်တော်မဖြစ်မနေကြိုးစားပါ2003ခုနှစ်တရမာကြီးအမှုအမှတ်45တရလိုဦးလေးမင်းနှင့်တရပြိုင်ဦးဝင်တရလိုဘက်ကရှောင်းလဲချက်တင်မှုရှိတယ်ရှင်းနေကြီးဦးကျော်မင်းအစင်းလေးဖြစ်ပါလားဣတရားယုံမှာစွဲဆိုထားတဲ့2003ခုနှစ်တရမာကြီးမှုအမှတ်45ဟာတရလိုဦးလေးမြင့်ကတရပြိုင်ဦးဝင်းအပေါ်1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကြပ်ရေးအဥပဒေစနစ်1ကားငယ်အရငှားရမ်းထားသောအိမ်ပေါ်မှတရပြိုင်ဦးဝင်းဟာနှင်ပေးစေလိုမှုစွဲဆိုထားတော်မူဖြစ်ပါတယ်
ငါကဆိုတော့ငါကဘာလို့50ရက်တက်နေတာတော့ဟာဟင်ကြည့်ကြည့်လားငါဟိုဘက်ဆိုင်သွားဝင်လိုက်ဦးမယ်ဒီပန်းနေဘယ်လိုရောင်းလဲတစင်းက50ပါကိုကြီးအာမလေးတစိုင်းနဲ့တစိုင်ညှိထားတာကြာနေတာပဲမဟုတ်ပါဘူးကိုကြီးအဲကျမတို့တစင်းရောင်းမှ50ပဲမြတ်တာပါကဲနှစ်စီးယူမယ်ဘယ်လောက်ပြင်းလဲအဲ့ဆိုလို့ရှိရင်လည်း1500ပေးသွားတော့ကိုကြီး 好，好的。啊，好的，晓得不？好，好的。哎，好，好，好。我讲嘛，你都都接着。接着来哪个？哎，没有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 ，没
你把他叫来，家里单位的，家里单位，对没？你把那个，把那个没没那单位的，你叫他单样没？人家牛年没两到底是来干嘛拉的？ก็ไม่ต้องนะมิโชจะเอาตัวสาวนี่ไปเปลี่ยนนี่ล่ะแต่ในเรื่องมันในเรื่องมันไม่ได้ในเรื่องจะเลยเปลี่ยนเลยทีนี้จะเลยมิโชอะไรเปลี่ยนเอาหน้ามิหน้าจีจีจีเนี่ยยกใจยกมิวสวยเพราะยาวหน้าไอ้เนี่ยเก่ามากเนี่ยพาเจ้าอะไรสุดเลยป้าชาเทพอะไรกันเขาเดี๋ยวนี้ฮะจะมาเลยเก่ามากเลยจะกี่กันทีเดียวตัวมิโชยังไม่บอกเลยมิโชนี่เราจะเก่ามากจะทำไมตัวเดียวเลยจะมาเลยตัวนั้นสุดกว่าตัวสาวเปล่าจะว่าเรามิโชยังยี่สิบแข็งแข็งเ
โอเมียไม่ผิดป่าวมันไม่พยายามสาบีงาสายเปียนไทยมาผิดมาบ้านี่เองแม่ซ่องเนาะชะบาเลยเมียปี้ตั๋วบาบีเอาดอกๆพี่ทําไมป้านี่กูซิยงอ๋อถ้าได้เมียต้องจอไม่ซิยงดีล่ะฮะตู่โลราเล็กสิหลบไปเลยเนาะตู่เจซูเลยอเมียรบมาอะหญ้าจีตั๋วบาเลยเมียมิชุมเนี่ยสายมาตั๋วแกงอกูรู้เองเองเวเนี่ยตันชิหลบดิเอกันนี่ไปแลจิ้มไปตั๋วเลยชิอกูเลียวหนูว่าได้ทีล่ะอกูเลียอ่ะเลยมะ7นาทีโทรเลยที่ไอ้ห่านี่ไม่ท่าได้บ่เมียตั๋วไอ้ปุ๊กจีอ่ะทีล่ะมิชุอ่ะเลยตู่ไอ้ห่านี่มาท่าให้เน้นน่ะหมอบไปตู่หนูด่าทีล่ะอะคาจอลุชุแล่นเปลี่ยนไปตู่ท่าอ่ะทีล่ะตลอดยี่ย่าเลยมิชุเนาะมองจอมี้ก็บาเลยไม่มาเล่นมะซาตั๋วหลุเปียนเนี่ยไม่ติดอูโหว่าซิซู้ตั๋วให้แค่แม่เนาะอืมใส่ไม่ซู้บ่าวเมียอกูเลียอ่ะเลยมิชุบาเลยโหลบาไปแล้วลงว่าใส่ไม่ซู้ทีล่ะอกูเลียยังตบอกาวนาเมียลูยูลูเอทีล่ะดําแม่ลิตะคาคาจ่าโหลชินสุใส่ไปแล้วออราเลยยังมอมๆกาวนาเวทีล่ะตูตบอกาวนายตะมี้อ่ะแหละคืนยิ้มไม่อยู่แน่ลิตูออราแล้วไม่เปล่าเนี่ยตะมี้อ่ะแหละลงไล่โหลชินอย่าเนี่ยเจ้าญาญนี่เวอืมน้องจอมินจ้ํามาชันตามาสิตะมี้อภิหมู่ตรงอ่ะลิตูไล่ไปโหลไม่ไล่ไปอเมรุมาลิอเสร็จตัวอ่ะแล้วไม่ရှိอูปะสานแล้วไม่ရှိอูทุกข์อจิเจยောက်มาအမီဖေဆုံးတော့လည်းသူပဲစားရကူညီတာလေအမီပြပါမယ်အဲဒါကြောင့်လဲသူ့တမယာအကုန်ရင်းကြတဲ့တဘောတရားလေးသူ့အိမ်မှာဒီအောက်ခြေထောက်ကဇာတ်လမ်းလို့ပြနေတာပေါ့အဲဒီကောင်းကြရင်ဆင်းလာရအောင်နော်မပိုင်ဘူးလားဒီကောင်နေကပစ္စည်းရောင်းပြီးတော့ကျန်တဲ့ငွေ10သိန်းအတွက်စာချုပ်အလွတ်မှာလက်မှတ်ထိုးပြီးငါယူထားလိုက်တယ်အဲ့စာချုပ်မှာအလွဲသုံးစားမှုဖြစ်အောင်မင်းစာသားကောင်းကောင်းရေးပြီးတော့ငါ့ကိုတရားစွဲပြီးကိုကြီးဘလို့ပြောရမလဲငါကဘာကော်ဖီတောက်လိုက်ပေါ့ဒီကော်ဖီခဏနေဦးငါကိစ္စပြောင်းပြောမယ်မင်းကနာမည်ကြီးရှိနေဆိုတော့ဘာပဲဖြစ်ဖြစ်မင်းနဲ့ကိုင်းလိုက်ရင်ဒီကောင်တွေဘရောအပြည့်လွန်မှာမဟုတ်ဘူးအဲ့တော့အမင်းဘယ်နည်းစာလို့ပြောဒီမောင်ကိုရကိုကြီးနဲ့ကျွန်တော်တို့နဲ့ဆိုငငယ်တဲ့ရက်ဆွေရံမျိုးတွေဖြစ်နေတော့ကျွန်တော်လည်းရှင့်နေဥပဒေနဲ့ပတ်သက်ရင်ကျွန်တော်အားကိုးမယ်ဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့ကိုကြီးကဥပဒေဆိုတာအမှန်တရားမျက်နှာဝယ်ကြည့်ရတာကိုကိုကြီးလုပ်ကျင်နေဆိုတော့ဒီစာချုပ်လွတ်မှာစာသားတွေဖြည့်ရေးပြီးအလွဲသုံးစားမှုဖြစ်အောင်လုပ်ဖို့ဆိုတာမဖြစ်နိုင်ပါဘူးကိုကြီးဒါဥပဒေနဲ့လည်းမညီဘူးဒီကိစ္စကိုတစ်ဖက်ကလည်းဒီတိုင်းငြိမ်းခံနေမှာမဟုတ်ဘူး
ပြီးတော့ကိုကြီးတို့ကျွန်တော်တို့ရဲ့တိတ်ခါတမာတိကိုလည်းအများကြီးထိခိုက်ပါတယ်ဗျာ။ဘာမှကြီးကြီးကြီးလျှောက်ပြောမရောနဲ့ကွာ။လှုပ်ပေးနိုင်တယ်လှုပ်မပေးနိုင်ဘူးဆိုတာကပြောပါ။ကိုကြီးကပြစ်မှမပြစ်နိုင်တာ။အခုကိုကြီးရစားရှိတဲ့ငွေ၁၀သိန်းကိုရလို့မှုနဲ့တရမမှုတစ်ခုဖြစ်အောင်တရားစွဲမှုဆိုရင်ဖြစ်နိုင်သေးတယ်။အခုလို့အလွဲသုံးစားမှုတစ်ခုမဖြစ်ဖြစ်အောင်လှုပ်ချံဖန်တီးဖို့ဆိုတာကတော့ကိုကြီးဒါဆိုရင်မင်းကလှုပ်မပေးနိုင်ဘူးဆိုတဲ့ဘောပေါ့။ကိုရဘယ်လောကမှာမဆိုသစ္စာတမာတိဆိုတာအရေးကြီးပါတယ်ကိုရတန်ဖိုးလည်းရှိပါတယ်ဒါလူဖွဲ့စည်းရဲ့ဇာရိတကြောယူပဲဥစ္စာကျွန်တော်တို့ရှိနေလောကမှာလည်းရှိတာပဲတခါလေကျွန်တော်တို့တွေကိုရကိုရာကိစ္စနဲ့ကြုံလာရင်အမှန်တရားနဲ့စန့်ကျင်နေတဲ့အခါအနစ်နာခံပြီးတော့ရင်ဆိုင်ဖြည့်ရှင်းလိုက်ရတာမျိုးရှိတယ်ကိုရအဲ့တော့အခုကိုကြီးတောင်းတဲ့အကူအညီကျွန်တော်မကူညီနိုင်တာခွန့်လို့ပါဗျာငါတော့ငါညီနာမည်ကြီးရှိနေဆိုပြီးတော့အာဂုတ်ကြီးနဲ့လာခဲ့တာဒီရောက်တော့အလကားပဲမင်းကဆွေမျိုးသားချင်းစိတ်မှမရှိတဲ့ကောင်ပဲလူဆိုတာအရေးကြုံတဲ့အခါမှာအကူညီပေးနိုင်မှမိတ်ဆွေကောင်းကွာကိုရအခုကိုကြီးတောင်းတဲ့အကူညီကတော်ကျွန်မငါ့ဘာဘာပြောမနေတော့မင်းနဲ့ငါဆင်းပြတ်ပြီစုပ်တွေမဟုတ်ဘူးငါလိုချင်တဲ့နေရာတော့တေချာငါမှတ်ထားတာအဲ့လောက်ကြီးလည်းမအော်ပါနဲ့အဲ့လိုအရေးကြီးမှမသိလို့ပါအဲ့ဆိုလည်းပြန်ထားပေးမယ်ရှင်အေးပြန်ထားပြီးတော့ငါဘယ်နားမှမှတ်ထားဆိုနေသိလို့လားမိချိုနေဒီနေ့ပန်းရောက်ထွက်စရာမဖြစ်ဘူးမနေ့ကဆိုင်မှာရံဖြုတ်လို့အမေကဒီနေ့ဆိုင်မထွက်နဲ့တဲ့သူပဲထွက်မယ်ဆိုတော့မိချိုအိမ်မှာထားခဲ့တာစုခမ်းတာနေသေးကဲကိုအိမ်မှာလည်းလှုပ်ရှားရှာလုပ်ပြီးမလားအဲ့ဆိုပြန်တော့မထင်ပါနဲ့သွားပါပထင်တာကွာဟာလက်ထက်လည်းဘာတွေဝဲလာတာတော့ကြောင်းနေရတကယ်ကြီးမင်းရယ်ငါရောက်တာနဲ့မိဖို့ကံဝင်မယ်လေမင်းအတွက်အကောင်းဆုံးဟင်းလျာတွေချက်ကျွေးမယ်အဲ့ကြောင့်ဈေးဝင်ဝင်လာတာမင်းကတော့အစားတောက်နဲ့ပတ်သက်လာတကယ် expert ပဲကွာမင်းဝဲလာကြည့်ငါတော့ဗိုက်စားကျင်လာပြီရောက်ပါโอเคဗျာ Where's kitchen ဒီဘက်မှာပါဗျာโอเค Nice Shownes Moon လဲဆိုဘာကြီးများလဲလို့ထမင်းချက်ကြီးကိုนี่บ้านชอบเนี่ยเหรอทมิ้นชะหมูโลทมิ้นชะโลပြောတာလေอ๋อทมิ้นชะဆိုပေမဲ့ तू อ่ะ
ထမင်းချက်လို့ခေါ်တာဘာအနာစရာရှိလို့လဲမဟုတ်တာကြီးပြောတာမှမဟုတ်တာဟိုမင်းကပြောလိကဲလိသူကထမင်းချက်တယ်ဆိုပေမဲ့နိုင်ငံသားတန်ရုံမှာချက်တဲ့ထမင်းချက်ချစ်ကိုလို့ခေါ်တယ်နင်းအဲ့လိုလေးလေးစားစားပြောရင်တော်သေးတယ်သူ့ဆရာကနိုင်ငံသားပြန်သွားလို့အလုပ်ထွက်ထားလို့ငါစီမှာချက်ပေးဖို့အတွက်ငါအကူအညီတောင်းပြီးခေါ်ထားတာမင်းပါနားတယ်လို့ကျုံးမင်းဘာပြန်တော့မှာကွာဟင်းဘာဖြစ်လို့လဲနောက်ทําไมจะลงกว่าน่ากินน่ะเหรอวะไม่เป็นมาเนี่ยตังค์จริงอ่ะดิโลโอ้ฟองตาวลาลิลาไทล่ะကိုတော့ဘယ်တော့အချုပ်ကနေအမငန်နဲ့လွတ်လာဒီလိုပါတော့မိချိုပြောလေပြောစရာဖြစ်နေပြီကျွန်တော်ကကိုယ်မျက်စိချင်းမှာမတော်မတရားတာတွေ့ရင်လက်ပိုက်ကြည့်မိတာတော့လက်တွေပဲပါကုန်တာဗောအခုလေရုံတို့ကတော့နဲ့မကင်းဖြစ်နေတာအခုတော့လီမာနေပါပြီအရှောက်ကောင်းတော့လည်းထားအောင်တက်ပါတာဗောဒီပါဦးမောင်တောက်ကတော့အရင်ဘယ်လိုလုပ်ပြီးတော့မျက်စိလဲလာတာတော့ဩကျွန်တော်ဖျားသုံးပန်းလာဝယ်တာโอ้กูรอมั้ยตัวอูเหลิมฮานี่โหจนป้างากูหลอกยองไล่ป่าวเนาะตะมี้เลิกไปไล่ป่าวพยาซ้อมมาสรุปปูตะตาเล่เลิกไปไล่นะพยามาป้างกัดบ่เนี่ยกูตาเอ้ยพยาซ้อมเนี่ยมาป้างใส่เนี่ยปี้เอ้ยโหลไอ้นี่มาไจ้เด็ดใส่เวรโหลยะฉิมานาเวรอ่ะกูอ่ะล้างจုံน่ะเนี่ยตะคายวนเวรอ่ะว่ะโหพี่รอมิชูยองเนี่ยป้างกูพยาติยปูบีกู้สู่ยามล่ะลูกတော်တော့ဝင်ပြီ။ကောင်းပြီကောင်းပြီ။ကိုတောင်းဖျားရအောင်လဲကောင်းအောင်เนาะ။ညလေလေ။ယော့ဒီပန်းစီဖျားတော့ထိုးလိုက်။ကျွန်တော်ဖျားမရဘူးလေဆရာ။ဒီဖျားတော့ထိုးမယ်။ဟာအမြဲမထိုးချင်းနဲ့ဖះသွားထိုးလိုက်ပေါ့ကွာကောင်းရှင်နဲ့ဒီမနေဂျာမှာဘာမှပြောစရာမရှိဘူးရှင်ကျမလာမနှောက်ရှင်နဲ့ဘာနှောက်ရှင်တာမို့ဘာစကားတခုနဲ့ပြောစရာရှိတော့ကိုတောင်ရှင်ကျမလာမနှောက်ရှင်လို့ကျမပြောနေတော့ကျမဒီတော့ခွလို့လိုက်ဘာကိုရှင်းတယ်လို့ကျမနေဒီနာတော့မသိဘူးကိုတောင်ရှင်တယ်လို့ကျမပြောနေတယ်နော်ဖဲ့ဘာကိုရှင်းတာလဲဒီကောင်ရှင်းရနော်ဘာလို့ဒီမှာဆုံးတာကိုတောင်ရှင်ဖဲ့လို့ကျမပြောနေလာလိမ့်တော့ချင်တော့ခင်ဗျားလည်းမဆိုင်ဘူးခင်ဗျားဝင်မချုံနဲ့ဒီမှာကိုရက်ကိုရွာတွေကမိန်းကလေးတယောက်ကိုလူယုံမာတယောက်ကစော်ကားတာအိမ်တွေပြက်အောင်လုပ်နေတာကိုကာကွယ်ဖို့လူတိုင်းမှာတာဝန်ရှိတယ်ဆိုခင်ဗျားနားလည်လားခင်ဗျားလည်းကျွန်တော်နေတွေ့တယ်နော်တွေ့မယ်မင်းနဲ့ကသမီးကိုဆွဲလဲဆွဲလိုက်အောင်ခော့ခနဲ့ဆိုတဲ့အတိုင်းကြားပြီးကိုသားဦးရလဲကြွားတာအဲ့ဒီသမီးရုပ်ပြက်လှဲ့မယ်ဘယ်သူလဲဆိုပြီးလှဲ့ကြည့်လိုက်တာအကိုလေးဖြစ်နေတာမေကကိုရကိုရွာမင်းကလေးကိုစော်ကားမော်ကားလောက်တာကိုကာကွယ်ရမှာလူမျိုးတိုင်းရဲ့တာဝန်ဆိုပြီးကျိန်းလိုက်တာအမေရဲ့အေးကိုသားဦးဆိုတဲ့လူကတခါလေးလှဲ့သွားပြီလားဟိကောင်းတယ်အဲ့လိုလူမျိုးအဲ့လိုဆုံးမပေးမှာဘေးတော့တော့ဘေးလာလာညာညာနဲ့အချောင်းညာဦးကြီးပဲတာဦးဆိုတဲ့အကောင်ကလူရှုပ်လူပွေမောင်ကျော်မင်းကလူကြီးလူကောင်းပါလေရှင့်နေဟဲ့သူဘလောက်အားနာဖို့ကောင်းမလဲဟဲ့မင်းကလည်း
အေးကိုသားဦးဆိုတဲ့လူကသမီးကိုအလကားလိုက်ပြီးစော့ကားမော့ကားလုပ်နေတာကြာမပြောအေးကိုသားဦးဆိုတဲ့လူကသမီးတစားမှကြည့်လို့ရတာမဟုတ်ဘူးမေရငင်းနဲ့တွေ့လိုက်လို့ချင်းလဲဘူးနဲ့ပေါ့ပဲဖက်ဖြစ်မနေနဲ့တပည့်လူမိုက်ဆိုတဲ့အကောင်ကချောပေါင်း6ပေါင်းမြောက်ပေါင်းပါလားဘောင်ချော်မင်းလိုနိုင်ရင်တော့ရင်းမကြည့်ဘူးသူတို့ကိုသွားကြလို့မရဘူးတမီးကမိတ်ကလေးလေလေယုံညင်းပြန်ရင်ကိုကတန်းရှုံးလို့ကဲကဲကဲအဲ့ပြောမနေနဲ့ဒီဘက်ကြီးတယောက်ဆက်စီထားတယ်တမီးကလားဒီတမီးကိုသွားကြည့်ရအောင်ရပ်ခက်လာနေလို့များလေကိုသမီးဆိုလို့ရှိရင်ဘယ်တော့မှကောင်းမပြောဘူနောက်ကုန်ရမသိပါလားရှင်နဲ့ကျမနဲ့သိစရာမလိုပါဘူးရှင်အဲ့ဒီအင်္ဂလိပ်နေမှုန်နေခဏရစမ်းမှာဟာဟာဘယ်နဲ့အင်္ဂလိပ်နေရမှာလဲဘူသူဒမရှိရင်မှတ်သွားလိုက်အောင်ဒါကလီရီယိုနဲ့ပိုက်လို့ခေါ်တယ်နော်ရှင်မသာပါပိုက်ဖြစ်ဖြစ်ခုမှကားဘင်းပတ်လို့စိတ်ညစ်ရတယ်ထဲတန်နေတန်ကြောင်နဲ့စိတ်ညစ်ဖို့ကောင်းအမေကမောင်မင်းကကိုလာတားနေရလားအဲ့လိုလာတားရအောင်မင်းဒီပန်းချံကြီးရဲ့တာဝန်ခံလားတာဝန်မန်နေဂျာလားဒါမှမဟုတ်ဒီပန်းချံလုံုံကြီးလားမဟုတ်ရင်တန်ရှင်ရေလူစော့ကားလိုက်လားရှင်အော်သိပြီမင်းရဲ့ကျုပ်ရဲ့ဒူရီယာတန်ကိုအနီးကပ်နားထောင်ကျင်လို့လာတာထင်တယ်စောစောကပြောရောဗောကိုပြိတ္တပဲမှုတ်ပြမှာဗောနားထောင်နော Yeah.
ဟောပေါ့ငါပိုက်ပါပါပြီဟေးမောင်မင်းမာပစ္စည်းခုံမှုနဲ့အပြစ်ရှိလားမရှိဘူးလားပြောပစ္စည်းပါဘူးဗျာ။ဒီအရိုးပစ္စည်းကိုခိုးနေတာပါ။ဒီနောက်မမြင်ဘူးဗျာ။ရုံးတော်မှာလိန်ပြောရင်အပြစ်ရှိတယ်ဆိုတာမောင်မင်းမသိလေရောတလားဟမ်ဒီပါလေဒါဆိုမောင်မင်းမှာအပြစ်မရှိကြောင်းသက်သေပြနိုင်တယ်ရနိုင်ပါရဲ့ရနိုင်ပါသာစပြကြလေလောတော့ဒေါင်ဒါဆိုနောက်ရုံးနေကြရင်မောင်မင်းသက်စီပြဟုတ်ပါလားအခုရုံးနေတာနဲ့ပေါ့ပေါ့ပြနေမှုနဲ့သွားရစ်ဆိုလေအားကြောင့်ကြည့်နေတာလေမတိုင်တော့ပါပဲ။ကော်ဒီနေဘူး၊ကွာယူပြီးသူ၊ကျွန်တော်မျိုးကြီးကွာယူပြီးပါပဲ။ဟုတ်ကဲ့။ဆက်စမြဲပါ။လေဒီယူတူတူပေါ်တော်တော်မလေးရဲ့တံငါလိုပဲခံနေရပြီဟုတ်လားแต่ตะมี้ตะต๊อกโอเคแต่ไอ้อะไรมุ้งๆนี่โหลละตะไอ้ลงหน้าได้ญีบิบรู้มาไม่เนี่ยอะกูว่าบาผิดล่ะแกฮะโหๆฮะมองจมินลาเลยกัวฮะกะตะมี้มาท่านเนาะถ้าเตยยุ่งๆชื่อนี่มองจมินเนี่ยเนาะအမှုဆွဲတဲ့နေရာအမှုလိုက်တဲ့နေရာခြေပတဲ့နေရာမှာပထမတန်းရှိနေတယောက်ပဲ။မောင်ကျော်မင်းဟုတ်။ तू ကတော့ဥယျာသမီးခင်သူသားတဲ့။စီးပွားရေးတက်ကတော့နောက်ဆုံးနှစ်ဖြည့်ပြီ။အေး तू ကမန်းလေးရအဖွားတွေနဲ့အနေများတယ်ကွာ။အေး။ဟောမောင်ကျော်မင်းအခုဥရှိကိုဘယ်လိုဘယ်လိုရောက်လာလဲ။ဥပဒေစာအုပ်ငါးဖို့ရောက်လာလား။အာပြောရမယ်ဆိုရင်တော့စာအုပ်ငါးဖို့မဟုတ်ဘူးဥယျာ။ဒီလိုပါ။မနေ့ကကျွန်တော်ပန်းချန်နယ်မှာတယောက်နဲ့နားနေတယ်အဲ့ဒီပိုက်မှုန့်နေတော့ဥသမီး
ကျွန်တော်အနားမှာလာပြီးကားဘိန်းပေါက်တာဟုတ်ပြီအဲ့ဒါနဲ့ကျွန်တော်လည်းကားဘိန်းလဲပေးဖို့ဒီပိုက်ကိုသူ့ခဏပေးပြီးကားဘိန်းလဲပေးတာကားဘိန်းလည်းလဲပြီးတော့ကျွန်တော်အဲ့ဒါပြန်မပေးပဲကားမောင်းထွက်သွားတာလေဟောဒီနေ့တော့တတ်တိုက်ဆန်ဆန်ကျွန်တော်ဒီရှိရဖြတ်တော့အတန်ကြားလို့ကြီးလိုက်တာနော်ဦးသမီးကိုဒါနဲ့တွေ့တာသိပြီသိပြီဒါကြောင့်မလို့မနေ့တုန်းကအဖေနဲ့အပြင်သွားကျင်နေတယ်ဆိုပြီးကားကိုသူ့ကသူ့မောင်းသွားတယ်အဲလမ်းမှာကားဘိန်းပေါက်တာလည်းသူပြောတာကွာနောက်ပြီးတော့လည်းဒီအကြီးကိုယူလာလဲတငယ်ချင်းရှီရပဲယူလာတယ်လို့ဘာလို့လို့ပြောတယ်လက်ဆက်သက်တော်မောင်ကျော်မင်းဟာဟုတ်ပါပါခင်ဗျာကဲသမီးမောင်ကျော်မင်းဟာကိုချက်ချင်းပြန်ပေးလိုက်ပါပြီးတော့ဂျိနာအောင်လည်းတောင်းပါလိုက်ဟုတ်ကဲ့ဟိုအထူးတွေတော့တောင်းမှလည်းမလို့ပါဘူးကဲနောက်တော့ရောက်ခိုက်ကော်ဖီကောင်းကောင်းလေးတစ်ခွက်တော့တောင်းရအောင်ဂျိနာပါဘူးကဲကြားတယ်မို့လားသမီးကော်ဖီကောင်းကောင်းတစ်ခွက်တည်းအဲသမီးကိုယ်တိုင်တေးသေးချာချာတောင်းပြပြီးယူလာခဲ့သွားအဲ့ဒါပဲမုံကြုံမင်းရေသမီးတကောင်နွားတထောင်လက်ကဲမုံကြုံမင်းဟုတ်ကဲ့မုံကြုံမင်းရောက်မှဥကသတိရတယ်ဟိုမုံကြုံမင်းဟိုတခါတော့ဥရှိမှငားရတဲ့တက်သေးကဥပဒေစာအုပ်ဆိုတာလေအော်ဟုတ်ကဲ့ရထားပြီကွာအော်လာဦးခဏတိုင်စောင့်ဟုတ်ကဲ့ကျေးဇူးပါတကယ်ချောတာလားတကယ်ချောတာဘောကိုလေးချောတာမှလေးမှုန်းနေတာပဲတော့ဘာလို့လဲအဲ့ဒါတရားသူကြီးဦးသိမ်းမောင်ရဲ့သမီးခင်သူစာတဲ့စီဝါရေးတက်ကိုနောက်ဆုံးနေဖြေထားတာငါနဲ့မကြင်လက်ထက်မဲ့ကောင်းမလေးဟဲ့အဲ့ဒါဆိုအကိုလေးကြီးစာပေါ့ဟဲ့အကိုလေးတော့ညာလေးရှာလိုက်လိုက်တာတကယ်ကိုလေးနေလဲလားရွှေလဲညာလဲသိလားအမေဘာလို့ပေးရမလဲငါတော့မှဒီပုံမနဲ့ခိုးလာအကိုလေးကဒီပုံကိုခိုးလာတာဟိုအကိုလေးလိုမျိုးလေဟိုခိုးမှုတို့လူသတ်မှုတို့ပေါ်ထုတ်နေတဲ့လူကသူများပြည့်စုံကိုခိုးလာတယ်ဟိုထောင်ချမှမကြောက်ဘူးလားအကိုလေးဟာဒီကောင်လေးပောက်တဲ့ကဘာကြီးပြောနေပြည့်ငါတက်ပုံရတယ်မပေးပါဘူးဘာလို့မပေးငါပုံလေးခဏလေးပါအကိုလေးရဲ့ဟိုဒီပုံလေးအကိုလေးကြီးစားဘယ်လောက်ချောဘယ်လောက်လာရဲဆိုတာပြီးတငယ်ချင်းတွေလည်းသွားချင်လို့အကိုလေးရဲ့စားပြင်ပြန်ပေးမယ်နော်อ๋อไม่ผิดไม่ผิดนี่งาลงว่าไม่มีงาป๋องเปี่ยวก็เลยไปๆๆไม่อยากอยู่มาอยู่มาอยู่มาไปไปงาไปไปเอาไปเลยจ้ะအောင်လေးကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမောင်သူများတို့တွေ့ကွာမှာပက်လက်ညောကြရမှာကိုပိုင်ပတ်ကနေပြီးတော့တီးကိုလက်ထပ်ဖို့တီးရစားပြီးတိုက်တွန်းရလောက်တဲ့ ठी တော့တီးမလုံနိုင်ဘူးဖြစ်တယ်ဦးဆိုတာတီးပဲမဲ့ရောင်နေတော့ပြည့်ရှိပါရဲ့妈妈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 妈
ာမေရဲ့မှုန်းနေတာပဲဟိုတီဗီမှာလာလာနေတဲ့ကြောင်ရမင်းသမီးလေးကြားနေတာပဲသိလားဟိုပြီးတော့လေဟိုဝန်းနေစားနေတော့ပို့ပြလေကြည့်လို့ကောင်းတာပေါ့အမေရဲ့သိလားဟိုအကိုလေးကပြောတယ်ဟိုသူ့ရဲ့အဖေကတဲ့တရားသူကြီးတဲ့ပြီးတော့သူကလေစီးပွားရေးတက်လို့နောက်ဆုံးနေဖြေထားတာတဲ့အမေကဟိုဂုံကလည်းရှိတယ်သူ့အဖေကလည်းတရားသူကြီးဆိုတော့ဂုံပိုရှိတာပေါ့အမေရဲ့ပြီးတော့ပတ်စံလည်းချမ်းသာတယ်ပညာလည်းတက်တယ်ဟိုအကိုလေးနဲ့ဆိုလို့ရှင်လေနင်းနဲ့ကရွှေနဲ့မျှရယ်နော်မင်းနော်ပြီးတော့လေသူတို့ကလေပတ်စံလည်းချမ်းသာတော့လေမင်္ဂလာဆောင်ကြီးကြီးကျယ်ကျယ်နဲ့ခန့်ခန့်နန်းနန်းလုံးမှာတေးကြရဲသိလားအခါကြလို့ရှင်လေအကွာခေါမုံစားတီလူလူဟိုရင်မုံတိုက်ပုံနဲ့တောင်းရှိပစိုးနဲ့ကမလေးလက်ကလေးချဲ့ပြီးတော့လေလူတွေကြားမှာရှောက်သွားနေမှာမြန်အောင်မြည်သေးတယ်သိလားမေးသိလားဟိုအကြွားကောင်းလို့လေလူတွေကြားမှာခလုတ်တိုက်တော့မှောက်ရမလဲလို့ရှင်ကန်ကောင်းဟာဒီကမလေးဘဘဆရာဖရိရှောက်ပြောနာအမေဟိုအကိုလေးကလေသူကသာကောင်မလေးကိုလေသူရီးစားသူယူမဲ့မိန်းမလို့ပြောတာဒါပေမဲ့သူအခန်းထဲမှာထားတဲ့ဓာတ်ပုံကလေကောင်မလေးမသိအောင်ခိုးယူလာတာတဲ့အဲ့နဲ့သမီးရတာမှလေသူများပစ္စည်းကိုအကိုလေးခိုးယူလာအကိုလေးကဘာမှအရေးမယူလာပြောလို့သမီးတို့ကငေါက်သေးတာအမေကသိလားသူများပစ္စည်းကိုလေပိုင်ရှင်မသိအောင်ခိုးယူလာတခိုးပေါ့နော်မင်းနော်ဩဒီကောင်မလေးပေါ့ပေါ့ရှာပြောပြန်ပြီအဲ့ဒါနင့်ကိုလေးကနင့်ကိုငေါက်တာရိုက်မထွက်လိုက်တာကံကောင်းမောင်ကျော်မင်းလေအိမ်နောက်ရသားတော့ကြဖို့ကောင်းပါပြီ။သူခင်ဗျာတယောက်တည်းနေရရှာတာကြားလာပြီ။မောင်ကျော်မင်းကံကောင်းပါစေ။အိမ်နူသက်သာဇနီးမယားကောင်းလေးရပါစေကွယ်။ဟုတ်တယ်နော်မေ။အခုမင်္ဂလာဆောင်ကြလို့ရှင်လေ။ရေခဲမုတ်တွေ၊ကိတ်မုတ်တွေအများကြီးစားလာမယ်သီလား။အယူမ။ညအလုံးမရှိရင်စောစောအိတ်မနေ့စောစောပန်းနေထိုက်ရမယ်မလား။ဟုတ်ဒါအကိုလေးအခန်းထဲမှာရှိတဲ့ဓာတ်ပုံကတထောင်ပေါ်လာသေးတယ်သီလားအကိုလေးကပြောတယ်ဟိုညီမလေးကလေသူ့ရဲ့ဇနီးလောင်းတဲ့အမကတော့မပြောလိုက်သေးတယ်သီလားနင်းနဲ့လားရွှေနဲ့များရယ်လို့သီလားဟဲ့မစ်ယောနင်းဘာလို့ပေါ့ပေါ့ကြီးအောင်ပြောနေရတော့အကိုလေးကပြောတယ်ညီမလေးရဲ့သီလားညီမလေးရတဲ့တရားသူကြီးဦးသိမ်းမောင်ရဲ့သမီးရဲ့ခင်သူစာရဲ့စီဝါရဲ့တက်ကူတွေနောက်ဆုံးနေတက်နေတာတဲ့သူယူမဲ့ဇနီးလောင်းဆိုတာမမောင်ကြွားလိုက်တယ်ညီမလေးရဲ့သီလားဟုတ်ဟုတ်လားကိုကြီးကအဲ့လိုပဲပြောလားသူစားနဲ့ကိုကြီးကရိုးပဲခင်တာပါမမရဲ့ဟာမရအောင်မရအောင်မပြောင်းချစ်လိုက်ပါညီမလေးရဲ့ဟိုအကိုလေးရလေတနာပါရဲ့ဒီလားအကိုလေးရလူရိုးလူကောင်းညီမလေးရဲ့ဟိုပြောင်းချစ်လိုက်နော်လက်ခံပေးလိုက်ပါညီမလေးရဲ့နော်ဟုတ်မမကသာပြောနေရကိုကြီးကသူစားဘာမှမပြောတာဒီမမရဲ့ဟောအဲ့ဒါလေသူရှက်နေလို့နေမှာပါညီမလေးဟောလေရှက်မဲ့သာရှက်တာဒီလားသူအခန်းထဲမှာထားတဲ့ဓားပုံကလေညီမလေးစီကခိုးလာတဲ့အဲ့ဒါပါကြည့်တော့ညီမလေးရဲ့ညီမလေးဟိုကိုလေးရလေမလေးကိုချစ်တယ်လို့ပြောလာလို့ရှင်ညီမလေးလက်ခံပေးလိုက်နော်အိမ်ကကိစ္စဘာမှမဟုတ်နဲ့ဒီလားမမလာလို့ပြေးမယ်ဒီလားဟိုအကိုလေးရလေမမတို့မိသားစုကျေးဇူးရှင်ညီမလေးရဲ့ဟုတ်မမဒီလောက်တိုက်တွန်းနေမှာတော့သူစားကိုကြီးပြောလာလို့ရှင်လက်ခံလိုက်ပါဘူးဝမ်းသာလိုက်တယ်ညီမလေးရဲ့ရောင်းဝမ်းသာပါပဲဟိုမမအဲ့ဒီပန်းထဲကလေတလဲစားတယ်တထောင်မိုးလောက်ဝယ်သွားမယ်နော်မညီမလေးလိုချင်လို့လားဝယ်ကြမလို့ပါညီမလေးရဲ့ညီမလေးလိုချင်လို့ရှင်လေအင်းလိုက်ခဲ့လိုက်အခင်းနဲ့လက်လက်ဆက်ဆက်ခူးပေးမယ်ဟိုအဲ့ဆိုကားပါတက်လေညီမလေးလိုက်ဖို့ပေးမယ်ဟိုပတ်စံတော့ယူရမယ်နော်မမဟဲ့မစ်ချိုနေပန်းသွားပို့ဖို့လားပန်းနေနှုတ်ကုန်မယ်နောက်ကလေးအကိုလေးလိုချက်ပဲနောက်ကြံချစီရဟဲ့လို့သာကိုကြီးဘက်ကဖွင့်ပြောလာရင်သူစားဘက်ကကိုကြီးချစ်ကိုလက်ခံလိုက်မယ်ဆိုတာအဲ့ဒါကိုကြီးချစ်ကိုလက်ခံမယ်ဆိုရင်တကယ်ချစ်လို့လက်ခံတာလားဘာမ
ာမဟုတ်မိချိုတိုက်တွန်းတဲ့လက္ခဏာပါဆိုင်ကိုသိချင်ကိုရဲသူစားမှန်တိုင်းဝန်ခံရကိုရဲစတဲ့ရသူစားချစ်မိသွားတာပါမမချွာမတိုက်တွန်းနဲ့ကိုကြီးကချစ်တယ်လို့ပြောရင်သူစားနှလုံးသားလက်ခံဖို့လူလူအသင့်ပြင်မိသားဖြစ်နေတာပါကိုကြီးတကယ်ပြောရရောသူစားဒါဆိုရင်သူစားနှလုံးသားထဲမှာကိုကြီးကိုချစ်တယ်ဆိုတဲ့အသံလေးပြည့်တင်ထပ်နေမှာပေါ့နော်အဲ့ဒီအသံလေးနားထောင်ကြည့်လို့ရမှာကိုကြီးနော်ရှင်းနေပြီအယောင်းနေတာပဲသူစားရှောင်းလို့ဟုတ်ပါတယ်ဗျာကိုကြီးကရှင်းနေပြီတောင်းဆိုရုံပဲရှိသေးတယ်ကတော့လေတရားသူကြီးသမီးပြီပြီထုနှက်ပြီးတော့အရင်ပြက်တယ်ချလိုက်ပြီဒီကနော်ဟောလာဆောက်ရင်လောကနဲ့ယုံနဲ့ချင်ခွင်နဲ့အလှတင်တာလားအလှတင်ထားတာလို့ပြောရင်လည်းရတယ်အမှုပညာပစ္စည်းတကူကိုတန်ဖိုးထားပြီးအဲကမ်းမှာထားတာလို့ယူဆရင်လည်းရတယ်ဒါပေမဲ့ကိုယ့်အတွက်ကတော့တိတက်ပို့ပြီးနှက်ဆိုင်တဲ့လောကမြင်တစ်ခုအနေနဲ့ထားတာဟုတ်လားနှက်ဆိုင်တဲ့လောကမြင်ဟုတ်လားဟုတ်တယ်ကိုယ်ကရှိနေဆိုတော့အမှန်တရားကိုချိန်မှတ်လို့ရမယ်သစ္စာသမာဓိရှိရမယ်အဲ့ဒီလိုကိုယ့်ကိုယ်ကိုသတိပေးတဲ့အနေနဲ့အဲ့ဒီချိန်ဝင်လေးကိုထားတာပြီးတော့လောကကြီးမှာအငင်းပွားမှုတွေရံပွဲတွေကိုပြင်းငင်းအောင်ဖြည့်ရှင်းမယ်ဆိုတဲ့အဓိပ္ပာယ်နဲ့အဲ့ဒီလောကနဲ့ရုပ်ထုကိုထားတာကိုကြီးကဘဝကိုအဲ့လိုယူရချက်တွေနဲ့ရှင်းတယ်ရှင်တယ်ပေါ့ကိုကြီးတော့လေးစားပါပြီဖះဟောရှိတယ်လေသူစားရဲ့ပါပတမိန်ရမတိမနောတဲ့စိတ်ဆိုတာမကောင်းမှုမှာမွေးလျော်တတ်တယ်တဲ့အဲ့တော့ကိုရဲ့စိတ်တွေမကောင်းတဲ့ဘက်ကိုပါမတော့အောင်တတိပေးတဲ့အနေနဲ့လဲပါတာပေါ့ကြပါကော်ဖီတောင်းရင်ဂျော်နီလိုက်အောင်လို့စားအောင်လားစော်မန်းလေးမှာဘယ်လောက်ကြာမှာလဲတပတ်လောက်တော့ကြာမယ်ကိုကြီးဟွန်းအဖွားစီကအမိုးလေးလိုချင်တာနဲ့ပဲကိုကြီးထားခဲ့ပြီးသွားဖို့နေမသူ့ဖွားမှာတအားဥတယောက်လည်းရှိရလားဟလားဟုတ်ဘူးတမီးတယောက်ရှိသေးတယ်ဖဖဲအောက်ကအငယ်လေးအာသူ့မှာလဲတားတယောက်တမီးတယောက်ရှိရသူတို့လည်းမြင်ချင်းနားနေလာကြမှာကိုရဲ့ချက်စားခင်စားအဲ့လိုခွဲရမယ်ဆိုတော့ကိုတော့လွမ်းပြီးကြံခဲ့တော့မှာပဲသူစားရဲ့သူစားလေးဒီလိုပါပဲကိုကြီးရဲ့အဖေကမလာမဖြစ်လာရမယ်ဆိုလို့ပြီးတော့အဖေကြီးကလည်းလူကြီးတွေစကားတိုင်းသွားတဲ့ဟိုရောက်ကိုကြီးကိုပဲတတိယနေမှာပါကိုကြီးကလည်းသူစားစီမနက်တိုင်းဖုန်းဆက်တယ်နော်ဒီလိုလို့မနက်9နာရီတိုင်းသူစားစီကိုဖုန်းဆက်မယ်ည9နာရီတိုင်းသူစားကိုစီဖုန်းပြန်ဆက်နော်ဟိုနေ့လည်းနေခင်းဆက်ချင်ရောညဟာရပါတယ်ဗျာအဲဆိုမနက်လည်းဆက်နေ့လည်းလည်းဆက်ညလည်းဆက်တစ်ချိန်အလုံးဆက်လေမြန်းပဲချိန်လဲဟုတ်ဟုတ်2နာရီခွဲပဲအေးအခု10နာရီထိုးတော့မယ်သွားကြစို့မောင်ကျော်မင်းရောလိုက်ဖို့မှာမဟုတ်လားအော်ဟုတ်ကဲ့ဟုတ်ဥကျွန်တော်စောင့်နေရခင်ဗျာသွားလို့ရရင်မသွားပါနဲ့လားကြော်လို့ရ။ဒါလည်းငွေပြပါလို့ရဆိုရင်လည်းဆန့်ပို့ပေးရပေါ့။ငွေပို့ပေးဦးနဲ့မရလို့ပေါ့ကွာ။အခုကအိမ်ကအမွေဆန်ကိစ္စဖြစ်နေတယ်။ဟွန်း။အဲဆိုလည်းသွားပေါ့ကွာ။ဒါပေမဲ့ငါ့မှာမင်းရှိလို့စားရတောက်ကြီးကိစ္စအဆင်ပြေနေ။မင်းနဲ့ပြန်မယ်ဆိုရင်တော့ငါတို့ကရောက်ပြီ။မင်းကမိချိုရှိပါလေကွာ။ तू ကတော့ဗမာသမီးဗမာဟင်းတော့ကောင်းကောင်းချက်တတ်ပါလေ။တော်ပါကွာ။တော်တော့မိချိုချက်တဲ့ဟင်းဆိုတခါမှအဆင်မပြေဘူး။ तू ချက်လို့ရှိရင်လေငန်းတဲ့နေနဲ့ပေါ့တဲ့နေပဲရှိတယ်။အဆင်ပြေတဲ့နေကိုမရှိဘူး။သူ့မိကတော့တော်ရတယ်ဒါပေမဲ့လူကြီးတွေကပန်းဆိုင်ကဖက်နေဆိုငါအာနာတော့ငါသွားမှ3ရက်ထဲအသွားတည့်ရက်ဟိုမှာတည့်ရက်နေနော်မိဘရင်းနဲ့အမွေဆိုင်ကိစ္စပြောကွာလက်မထိုးစရာရှိရင်ထိုးပေးလိုက်မှာကွာအဲပြီးလို့ရှိရင်အပြန်တည့်ရက်3ရက်ထဲ3ရက်သေးကြရနော်သေးကြတာပေါ့အဲဟိုမှာလူကြီးရင်းနဲ့မျက်နှာဆုံကြီးဆုံးဖြတ်မှာမဟုတ်လို့ကွာ
ไอ้บ่กว่ามาตั้วมาเป็ดซอแล้วตั้วไล่ดอกบ่เอาอย่างต้องให้ติจาเนาะလက်ကပဲနော်ဒါပြင်ကျွန်တော်တော့တော်ပြီခင်ဗျားတို့အောင်တော့ပြီးပါပြီဆရာသမားကိုစောင့်ပြအဲ့လိုလားရရရရအာကိုသားစံအရက်ကိုဖြည်းဖြည်းတောက်ပါဗျာတော်ကြအရက်စဘိုးနင့်ပြီးတော့ရွာရောက်နေဦးမယ်ဟေးဟေးဟေးအဲ့လိုတေစကားတော့မပြောနဲ့အရက်ကတောက်တာတေရမှာတော့ကြောက်တယ်ဗျာကဲကြံကျင်တပဆိုရင်လေအရက်သမားတို့ထုံးစံတိုင်းဒီလက်ကြံလေးတော့ဖြတ်ပြီးမှပြန်ကြပြန်เนาะမလုံးနဲ့လေမလုံးနဲ့တော့အားလုံးကပြည့်နေပြီမလုံးနဲ့တော့မလုံးနဲ့တော့မလုံးနဲ့တော့เนาะတန်ဆေးလွန်ပေးဆိုတာရှိရမလားငါလူရဲ့ဟာဆရာလေတန်ဆေးလွန်ကောင်းပါဗျာမကောင်းတော့မကောင်းတော့အခုတော့ကောင်းနေပြီကဲတော်ပြီပြိမ့်မယ်အဲ့တော့ကဲဒီနေ့ကွယ်ဦးကျင်းမပြီးတဲ့အတွက်ငါတကယ်ကြီးเนาะမိမကောင်းကောင်းရပါစေဗျာအဲ့တော့တောင်းနေစီပြည့်စီကြ။ကဲ။ကောင်းပြီ။ကောင်းပြီ။ဟုတ်ပြီ။ဟုတ်ပြီ။ဟုတ်ပြီ။ဟာ။ဟာ။ဟိုးရီကောင်းနေပါလား။ညာဒီကူကကပါနေ။တက်တာကောင်းနေစီပေါင်းကြောင်တော့။တက်တာကြိုက်ပေါင်းကြောင်။ဟုတ်ပြီ။ဟုတ်ပြီ။ Good night, good night, good night.ငါဘနဲ့ကအစိုးကြီးပဲရောက်တယ်။ခြံတကားကလည်းဖွင့်လို့အိမ်တကားကလည်းစီတာ။မင်းကိုအော်ခေါ်လို့ကလည်းမရဘူးကွာ။အဲ့နာငါဧကန်းတဲ့ဝင်ကြီးရောဒီမှာဘီယာပလင်းနေရောစားစရာတောက်စရာတွေရောပြန့်ကျဲနေတာပဲ။ထင်ပါလေ။ညာမင်းတငယ်ချင်းရှိနေနေစားကြတောက်ကြနေပြီဟုတ်လား။ပေါ်ရက်ကြီးရောလည်းမင်းကအိတ်နေ။ဟင်းငါတငယ်ချင်းတော့ညာတော်တော်များသွားပြီ။အေးကွာညာနည်းနည်းတော့များသွားပြီ။လူကြီးလူကောင်းဆိုပြီးလူရှိသူရှိထိန်းထားတယ်ကြာလာတော့လွတ်သွားတယ်လို့တူပါတယ်ကွာ။အော်ရမင်းဒီနေ့ယုံသွားအောင်မလား။ငါစီးသွားလာအောင်မကွာ။ငါမရှိရနဲ့မင်းဖြစ်တယ်လို့စားတော့ရတယ်။ပြီးပါပြီကွာ။အခုငါပြန်ရောက်လာပြီ။ဟုတ်တယ်မလကျွန်တော်နောက်ထပ်မေးခွန်းတစ်ခုမေးချင်ပါတယ်။ဥစ္စံကြီးငှားထားတယ်ဆိုတဲ့အခန်းကဥစ္စံကြီးအခန်းနဲ့ကပ်လျက်ပဲမဟုတ်လား။ဟုတ်ပါတယ်။တရပြန်အိမ်ငှားကအိမ်ကိုပြုတ်ပြင်ပြောင်းလဲတယ်ဆိုတဲ့နေရာမှာအိမ်ခန်းအနေထားကိုပြုတ်ပြင်ပြောင်းလဲတာမျိုးမဟုတ်ပဲ။အိမ်ဆေးကွာနေလို့ဆေးပြန်တုတ်တာဟောင်းနွမ်းနေတဲ့
ကျော့ပဲပြည့်စည်နေတဲ့အိမ်ခန်းကိုပြန်ပြီးအစ်တက်တာကျော့ပဲပြည့်စည်နေတဲ့အိမ်ခန်းကိုပြန်ပြီးအစ်တက်ကားတာမျိုးပဲလုပ်တာဖြစ်ပါတယ်မူလအင်းရဲ့အခြေခံဖွဲ့စည်းပုံမပြည့်ရုံးဖို့ဆိုတာဟုတ်ပါတယ်ဆန်းမဟုတ်ပါဘူးပြည့်ရွေးနေပါလွန်ခဲ့တဲ့တစ်နှစ်လောက်တည်းကလုပ်နေတာဒါဆိုဦးဆန်းကြီးကိုကျွန်တော်နောက်ဆုံးမေးခွန်းတစ်ခုမေးမယ် လုံးခဲ့တဲ့နှစ်ထဲကအိမ်ငါးကဒီအိမ်ကိုအမျိုးမျိုးပြုပြင်ပြောင်းလဲနေခဲ့တယ်အဲ့ဒါကိုဥဆန်းကြီးတရားစွဲဆိုခြင်းမရှိခဲ့ဘူးเนาะအခုမှတရားလိုနဲ့တရားပြိုင်ခိုက်ရန်ဖြစ်ပွားတော့မှအမှုတင်တရားစွဲတယ်ဆိုတာဟုတ်ပါတယ်ဥဆန်းကြီး ရန်ဖြစ်တယ်ဆိုတာတော့ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်ခုမှတရားစွဲတယ်ဆိုတာကျွန်တော်အခန်းကိုကျွန်တော်ပြန်လို့ကျွန်တော်ပါတလောက်ဆိုလုံလောက်ပါပြီတရားသူခင်ခင်ဗျာဦးကျော်မင်းတရားလိုမေးခွန်းမေးဖို့ရှိပါသလား ဦးကျော်မင်းဒီနေ့ဘာဖြစ်နေတာလဲပြန်ရှင်းမေးခွန်းမေးဖို့ရှိသလားလို့ကျွန်တော်မေးနေတယ်လေမရှိပါဘူးမရှိဘူးမရှိရင်ခင်ဗျာပြန်ရှင်းမေးခွန်းမေးတော့ဘူးပေါ့ ဒါဖြစ်ရင်နောက်တစ်ပတ်ကိုတေလိုပြတက်တည်ခေါ်ခဲ့ဟုတ်ကဲ့ပါခင်ဗျာသူသွားလေကွာရောက်တာဖြစ်မကြသေးဘူးပြန်တော့လို့လားလမ်းကိစ္စပြီးသွားပြီဆိုတော့ပြန်ရတော့မှာပေါ့ဒီနေ့ပြန်တော့မှာလား မဟုတ်ဘူးနတ်ဖြာမအလင်းလက်မှတ်တွေလည်းစီစဉ်ပြီးပါတယ်အဲ့တော့မြန်ငါမှာတော့ဒီမှာမန်လေးလက်ဆောင်ထိုးမှုတွေဝယ်လာတာဟိုအန်တီကပြောတော့ဒီနေ့ပြန်မှာဆိုဟုတ်တယ်ဟိုမလာစီဖုန်းဆက်တော့မလာအန်တီနဲ့တွေ့ရလေဒီနေ့ပြန်ဖြစ်မယ်ထင်လို့ပြောလိုက်တာဒါပေမဲ့လင်းလက်မှတ်စီစဉ်တော့နတ်ဖြာမှာရမယ်ဆိုလို့ဟိုဒါနဲ့သူ့ကိုကြီးစီရောဖုန်းဆက်ပြီလားမနဲ့ကိုနိုင်ရီကဆက
ပဲဒါမှအေးစေးပါအေးစေးစေးမလုံးနဲ့နော်ဒီခေကြီးကနေမြညာပြောက်တဲ့စောစောစီစီယူထားအဲ့ဒီမလာတော့လေပြောတော့ပါနေတော့လာတာပဲ။နှစ်စီးမလား။အာအရင်တော့နှစ်စီးရဲ့။ဟာ။ဘာမလဲဘာဖြစ်တာလဲနေမကောင်းမလား။နေကောင်းပါရဲ့ညအေးလေးနဲ့ပြက်လို့ပါ။ဟာ။ဟာလုံးကြပါဘောင်ဟာ။ဟာစေကားလေးပဲလို့ပြောဟေး။လုံးကြပါဘောင်ဟာဒီကတော့ဒီလို့လာ။ငါဘလို့ပြောအောင်မသိတော့ဘူးကွာတင်းကောင်းမဟုတ်ဘူးကွာတင်းဆိုဂျော်နီရလဲကွာကောင်းကောင်းဆိုးဆိုးတင်းဆိုရင်တင်းပဲဗောငါဆိုလဲငါလို့ကရှိနေကွာပြဿနာတွေနေတူကရင်ဆိုင်ဖြေရှင်းနေရတာပဲအဲ့လိုပဲဆရာဝန်တွေဆိုနေဆေးရုံမှာဒဏ်ရာအနာတွေရတယ်မျက်တိတွေ့နေရတာပါလေဘာတဘာဝပဲလေပြဿနာမင်းအားကြားလာလို့ပန်းစည်းတန်းမှာဈေးရောင်မိချိုမူလဲလို့တဲ့အဲ့နဲ့အေးပေါ်ဈေးကန်ပို့လိုက်ရတယ်အေးအဲ့ဒီတင်းမဟုတ်သေးဘူးတဲ့င်းကစေကမ်းမှာဆရာဝန်ကစစ်ဆေးကြည့်တော့မိချူမှာကိုဝင်ရှိနေပြီတဲ့တော့တဲ့င်းကပူအောင်စိုးသေးတယ်ကွာသူ့ကိုဝင်ဘယ်သူနဲ့ရလဲပြီးတော့မိချူကလုံးဝမပြေဘူးလူကြီးကရုံကြောင်ပြေဖို့ကွာလူတဲ့င်းလူချင်းဆောင်ကားတဲ့တဲ့င်းတွေလည်းပါတာပေါ့
มีชูมูเลโลเด้อันน่ะอี้บ่ซีกันปูละตะเด้นบ่ดิตะเด้นอ่ะซีกันมาเสียวินอ่ะซิซี้จี้รอมีชูมากูวินชื่อหนีพี่เด้ตู้กูวินบะดูเนี่ยยะเลยมีรอมีชูอ่ะลงมาไม่ผิดหรอกเอลูเลยชื่อดิตะไคร่วาละเจ้าตะเด้นเนี่ยสกาပြောเสียชื่อตาเลยงั้นน่ะจุจ้ามาပြောเสียสกาบ่มาบ่ ที่เราบอกชื่อนี่ตึกชื่อเราอ่ะกูมีจุสุดแล้วก็มาคุยชื่อเนี่ยสุดแล้วทีนี้เนี่ยจ้าพี่ก็บอกตึกก็ชื่อเจ๊อ่ะมีจุก็ไม่ชื่อเหมือนจุก็ตะปัดตะชื่ออ่ะได้สุดแล้วมีจุก็ไปกองสอฮ้าตัวลูกกูวินชื่อแล้วสุดอะล่ะส่งน้ําพอลงไปสุดทําไมจุก็อู้ล่ะอาถาอ่ะมาให้ดิเนี่ยบาหน้าเลยลูกดูตะกาเลยจุกก็ลาเปล่าเนี่ยดิโลกฤษณ์นี่สุดอ่ะปูลิสเคสโหลขอเลยตูอมุ่ป่วนเนี่ยเย้มาอมุ่ก็ป่วนอ่
ဒီကိစ္စဘီချိုကိုလည်းအမှုဖွင့်ရမယ်။ဒါမှမဟုတ်သူ့အမေအမှုဖွင့်မှရမယ်ဆိုကျုပ်အမှုဖွင့်လို့မရဘူးဆိုတာကျုပ်သိတယ်။အခုအကျက်ဖြစ်ရမင်းကလေးတယောက်ကိုလူမျိုးမှတယောက်ကစော်ကားသွားတာ။ကာကန်ချင်းဖြစ်တဲ့မင်းကရှေ့တမင်းအကျိုးလေးဖြစ်တဲ့ပြည်တော်တိတိအပိတ်ကြီးပါလား။ဆကျုံနဲ့ဘာဆိုင်လို့မြ။အခင်ဗျားအဲ့လိုတောင်းဖို့ရစကားတော့ပြောနေတယ်။ခင်ဗျားရင်ဘီချိုကိုဆက်သွားမှလည်းလဲပြီလေ။ဘီချိုမိသားစုရင်လည်းခင်ဗျားဘယ်လောက်တိကြီးနေဆိုလဲ။အဲ့ဒီလူတိုင်းတွေကကျုပ်လည်းသိတယ်။အဲ့စိတ်ကလေးဖြစ်နေလူရင်ဒီမှာကာယကံရှင်မင်းကလေးကိုယ်တိုင်ကတိုင်လဲမတိုင်ဖွင့်လဲမပြောတဲ့ကိစ္စကိုကြားတဲ့ကျုပ်ကဘာလို့ပြေးရမှာတော့ဘာလို့ပြေးရမှာမလို့ပြေးရမှာတော့မတိုင်ချင်တာကိုတိုင်ချင်တာကိုဖွင့်ပြောချင်တာဖွင့်ပြောချင်တာလို့ပြေးရမှာတော့မိချိုကိုစော်ကားသွားတဲ့လူရုပ်မှာဘာလို့လဲဆိုတာခင်ဗျစုံစမ်းပေးပါကျောင်းလဲကြောက်ကြူရအောင်ခေါ်ထုတ်အဲ့ဒါခင်ဗျားတို့ဒါပြောတာပြန်လာတော့ကိုမလွမ်းလို့သေတော့မယ်ပို့ပြီမပို့ဘူးသူကမန်လေးသွားတဲ့နေကြတာစပြီးလွမ်းနေတာအထူးသဖြင့်ဒီရက်ပိုင်းနေမှာပို့ပြီးသတိရတယ်ညနေပြန်ရောက်ပါစေလို့ဆုတောင်းနေတာကိုမလည်းဆုတောင်းပြေးတော့တယ်ယောက်ျားတို့ရလေတွေ့ရင်တော့ပြန်လွမ်းအောင်ချွဲနောက်ွယ်ကြရင်ဘာဆိုလဲနောက်ွယ်လည်းမမေ့ပါဘူးသူသားရဲ့မမေ့တဲ့တင်လေသူကကိုတောင်းဆိုစရာတခုရှိလို့တောင်းလေကိုကြီးသူစားနဲ့ညလုံးလက်ထက်ခြင်းပြီဖြစ်နိုင်ဒီလာထဲမှာပဲလူကြီးဆုံအောင်နဲ့တောင်းရလက်ထက်ခြင်းနဲ့သူစားဟိုကိုကြီးနဲ့သူစားနဲ့သဘောတူထားတာအောင်စင်းထွက်ပြီးမှလေအောင်စင်းထွက်ဖို့ကလည်းနှစ်လလောက်ပဲလိုတော့တာပဲဥစား
ကိုရအခုကြောင့်ကလက်ထပ်ဖို့ဘာလို့လောနေရလဲပြောကိုစိတ်တွေဘာဖြစ်နေလဲတော့မသိဘူးသူစားနဲ့ခွဲရမှာကိုကြောက်လို့ကိုလိုအများဆုံးလက်ထပ်ကြအောင်နော်အဲဆိုရင်ဟိုသူစားဖဖေကိုပြောကြည့်မယ်လေဖဖေမိစိမ့်ကြရဲဆိုရင်ကိုရလူကြီးဆိုရနဲ့လာတောင်းလေအဲ့ခါကျမှစကားပြောနဲ့လက်ထပ်ရကိုညှိကြအောင်ပေါ့နော်ဟာဝမ်းသာလိုက်တာသူစားရဲ့မောင်ကျော်မင်းရဲ့တော့ဟုတ်ကဲ့ပါအောင်တော့ဘာကြီးလာလဲမင်းမမင်းချိုကြောင်ကြားပြီးလို့ဟိုမိုင်လိုက်တဲ့ကလေးပါမင်းလည်းကြောင်ရတယ်ဆိုတော့အစ်မတော့ဘူးအမဘာဖြစ်လို့လဲတော်ပြောမှာရှင်းလေးချပါရဲ့ရှင်လူနေတဘာဝပါပြီသမီးမကိုဝေးရှိလေเดี๋ยวมาเจอกันนะจ๊ะเอาจะไปดูเลยเป็นหมาอูไล่เลยโยมนี่ลูกตรอตรึมนี่ลูกคุณချရတယ်မိချူကမချစ်ဘူးပဲကျုပ်ကတပတ်သက်ချရတယ်သူဆိုတော့မိချူကိုဘယ်ကောင်စော်ကားသွားလို့ကိုဝင်ရှိတယ်လဲဆိုတော့အဲ့ဒါစုံစမ်းဖို့တော့ပြီဘုခင်ဗျားကြီးကျုပ်ကအမှုလာအထားအကျုပ်ကရက်ခရမိန်းကလေးတယောက်ကိုလူရုပ်မှတယောက်ကစော်ကားသွားလာကာကန်ချင်းဖြစ်တဲ့မိန်းကလေးအရှက်တခွေအကျိုးနည်းဖြစ်တဲ့ကိစ္စကိုတိတိလေးပဲကြည့်နေပါလားခင်ဗျားကြီးမိချူကိုထွက်သွားလာနေရလွဲပြီတဲ့မိချူမိသားစုနဲ့ခင်ဗျားဘယ်တော့တည်းရင်းအဲ့ဒီလူလဲနေတော့ကျုပ်လဲသိသူစားနေဘာနဲ့လက်ထပ်ပြေးစားဟာဒီကြားထဲမှာသူစားလို့ခွဲနေမိချုံနဲ့ပတ်သက်လို့လဲမှာဟာဝင်ပြပါရှင်းနေเนี่ยงานขึ้นโหลดาลาเกียอ่ะดีกว่าเราไม่ชุบไปซะซื้อโหลเค้าเนี่ยจุบเพิ่นน่ะคาเปียวอ่ะดีเกษาจุบเนี่ยบ้ามาไม่ใส่มาอูสุดาใส่เนี่ยไม่ใส่อูสุดาก็สกาเปียวเนี่ยป้อลามาบ่นี่มีจุบอ่ะตุกโกอ่ะบดุเนย่าบ้าสุดาบ้าปิ้วโคตรเปียวอ่ะบดุเนี่ยกုံใต้ขาโถท้าเนี่ยไอ้จองซื้อเลยจินโหลลาเกียโกตาอูခင်ဗျားပြောတဲ့အိဗေပါလေခင်ဗျားကကြုတ်ကိုမိကြုတ်နဲ့ဆွဆွဲနေတာဟမ်ခင်ဗျားကဘာတက်တိထောက်ထားကြီးလဲ
ပြန်ရှင်းနေဆိုတော့ကျုပ်ကိုသက်စီထောက်ထားတယ်တောင်းမှာပေါ့ဟုတ်လားကျုပ်ကဘာတောက်ထားမှမရှိဒါပေမဲ့မိချုံနဲ့ပတ်သက်တာဆိုတော့ခင်ဗျားနဲ့ကျုပ်နှစ်ယောက်ပဲရှိတာကိုသားဦးခင်ဗျားပတ်သက်ပိတ်တာခင်ဗျားအခုရောက်နေတာကျုပ်ရဲ့အိမ်ထဲမှာခင်ဗျားဥပဒေကြောင့်ကျုပ်အများကြီးလုပ်လို့ရခင်ဗျားထင်ရမြင်ရတဲ့သုံးပြောင်းနေတယ်ထင်ရမြင်ရပြောရဆိုရင်ကျုပ်ရင်တွေကဒါစကားတွေပြကျုပ်ကမိချုံကိုတကယ်လိုချင်တာကျုပ်ကပေါ့ကြာလဲကျိုးထမ်းနဲ့ကောင်းလို့ပြောရှင်ပြောဘယ်လောက်ပြောရောဗျာကျုပ်ခနိုင်တယ်နောက်ဆုံးကုံကိုပြောမယ်မိချုံနဲ့ရတဲ့ဘက်ကခင်ဗျားနဲ့ရတဲ့ဘက်မွေးလာတဲ့ကလေးကခင်ဗျားနဲ့ရတဲ့ကလေးပြုံတော့ကျုပ်ကြည်ကြည်ပြူနဲ့လက်ခံတယ်သူကြီးလူကောင်ပြောကျုပ်ကမွေးဦးမယ်အလောက်ထိကျုပ်ကမိချုံကိုချစ်တာဗျာဝါမမဖြစ်ပါဘူးဒီကောင်းကြီးကအကြောင်းတော့ငယ်တငယ်ချင်းလေတငယ်ချင်းဆိုအကြောင်းတော့လည်းဒီလိုပဲတွေ့ရင်ထိုးကျိတ်နှုတ်ဆက်နေကြဘာမှမဖြစ်ပါဘူးကိုကြီးတို့ဟာတငယ်ချင်းသာပြောတယ်တကယ်ရန်သူကြီးကိုကြနေရပဲသူသာဖြစ်ရင်ုံထိတ်ကွာရှင်မထိတ်နဲ့ရှင်ထိတ်ကော်ဖီတိုက်မယ်လားငါတို့ကတော့ကတ်ရှင်းရှင်းပဲပန်းမဲရောက်စားလူမရောက်စားဟဲ့ဘယ်ရောက်မင်းနာချိုးရတယ်ဆိုတော့လူကတော့ကြမ်းကငါလာဆိုလေလက်တောင်ကိုကြိုက်ပြီးစိုက်မထွက်တော့ပါဘူးအိမ်ထဲမှာပဲနေပြီးဘိုက်ကလေးကိုပုတ်နေလိုက်တော့ဟဲ့လူဝဲအိမ်ရင်းပုတ်လို့ရမယ်ဒီနေ့ကအိမ်ရင်းပုတ်လို့မရဘူးဟုတ်ပြီကျော်ပုတ်ရင်ပုတ်စားဒါမျိုးနဲ့တွေ့ရနော်မဘဝသူများအကဲရခင်ဖြစ်နေပြီရှိပါစေတော့လေလိုပါဖြစ်နေရလဲဘာမှဖြစ်မှာသူဆိုင်အလိုများတာတွေရဲ့အေးပြတ်တာတွေရဲ့ရောသွားလို့ပါအဲ့ဆိုစိတ်ခန့်လေးပါလေးပြရအောင်လေဟိုစိတ်လေးပါတောက်တင်တောက်ရတာဗောနော်လိုပါသူဆိုင်အခုကောင်းတော့ပါဘာမှဖြစ်တော့ပါသူသာကိုရွှေဆိုရင်ပြီးကျေးဇူးပဲနော်ไม่ได้มาม่าบ้านซ้อแล้วคือซ้ายเมื่อถั่วแล้ว
မြမလေးမမအမေးစရာရှိလို့မြမမြမလေးကိုတန်ရော့စင်ရှိလိုက်ရှိတာပေါ့မြမလေးမမမြမလေးကိုစားတွေ့ခဲ့ရတယ်မြမလေးအရင်တည်းကလူချစ်ခဲ့တာဒါဆိုအခုမမလွယ်ထားရတဲ့ရှင်တွေ့လေးကဘသူနဲ့ရတဲ့ကိုယ်နဲ့ဆိုတော့မြမလေးကိုပြောပြနိုင်လားမမအမှန်တိုင်းပြောရမလားမမအမှန်တိုင်းပြောရင်လိုအပ်တာမြမလေးကူညီလို့ရတာပေါ့မမရဲ့ငါဘာပြောရမလဲအကူလေးနဲ့ရတဲ့ကိုယ်ပုံမှားလို့ဖွင့်ပြောလိုက်ရင်သူတို့မျောလင်းချက်ကလေးဖြည့်ဆည်းသွားလိမ့်မယ်အကိုလေးရဲ့အကိုလေးရဲ့သိက္ခာနဲ့တမားရည်အတွက်မိချိုရဲ့ဘဝမိချိုရဲ့ရှက်နဲ့အိမ်ကလေးစရီးလိုက်ပါမယ ရယုံမှာရှောက်လို့ချက်ပြီးစရာရှိလို့တဲ့ထွက်သွားလေ။ဒါပေမဲ့အမှုကအမှုပဲရှိတာပါ။စောစီးပြန်ရောက်ပါ။ထိုင်အောင်လေမခင်စားကျွန်တော်ကော်ဖီတော့ပြောင်းလိုက်အောင်နော်။လက်ထပ်ပေါ်တီးရစာပြီးတိုက်တွန်းရလောက်တဲ့အထိတော့ဒီမလုံနိုင်ဘူးဖြစ်တဲ့ဦးဆိုတာသိပေမဲ့ကျောင်းကြီးတော့ပြည့်ရှိပါရဲ့မမမမမမမငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်မကင်သူသားမကင်သူသားတန်ကြောနေပါဟိဟိဟိဟာရောဟာရောနေရောဟင်သူသွားမကင်သူသားဒီနားမှာရက်နေတာကွာငါအဲ့အနေအထဲမှာကော်ဖီသွားပြောင်းမယ်ဆိုပြီးသွားပြောင်းလို့အခုဒီရောက်တော့မရှိတော့ဘူးဟာမင်းမင်းရောက်နေတယ်မိဘတော့ရောက်လာလေငါလက်ကူပဲရောက်လာတယ်ဘူးမရှိပါဘူးဟာဟာဂျော်နီကစံတော့တယ်ကွာအဲ့ဆိုမင်းကောင်မလေးတွေ့ပြောတာကမင်းမတောက်လိုက်တော့ကွာနော်နော်ဒီပြောကွာတောင်းလို့ကွာငါအထဲသွားလာအောင်မအဆူဟု
ူဝင်နေတာအမှတ်တင်တာလေ။အလှတင်ထားတာလို့ပြောနေကြတယ်။အမှုပညာပစ္စည်းတခုတန်ဖိုးထားပြီးအဲကမ်းမှာထားတာလို့ယူဆနေကြတယ်။ဒါမဲ့ကို့အတွက်ကတော့တိချက်ပို့ပြီးနှက်ဆိုင်တဲ့လောကမျိုးတစ်ခုနေတာ။နော်။နှက်ဆိုင်တဲ့လောကဟုတ်တယ်ကိုယ်ရှိနေဆိုတော့အမှန်တရားကိုစဉ်းစားလို့ရမယ်သစ္စာသမားကြီးရှိရမယ်အဲ့ဒီလိုကိုယ့်ကိုယ်ကိုတည်ပြီးတဲ့အနေနဲ့အဲ့ဒီစဉ်းစားလို့ရတယ်ပြီးတော့လောကကြီးမှာမြင်ပွားမှုတွေဇံပွဲတွေကိုပြင်းငင်းအောင်ဖြည့်ရှင်းမယ်ဆိုတဲ့အဓိပ္ပာယ်နဲ့အဲ့ဒီလောကကြီးကိုထားတယ်ကိုကြီးကဘာလို့အဲ့လိုမျိုးစဉ်းစားနေတာလဲကိုကြီးရဲ့လေးသားကျေးဒီလေးကြောင့်ကိုကြီးအိမ်ရချင်းကိုလေးဆောင်းနေတာအဲ့အဆောင်းကိုဆောင်းနိုင်ထားတာပါတော့လေအဲ့ဒီချင်းကကိုကြီးရဲ့တစ္ဆာသမားကြီးဆိုရင်ကိုကြီးရဲ့စိတ်ကမှချိုးကမညှို့နေတဲ့ပေါ်လာဒီကျေးဒီလေးကလူဝတ်ချက်တစ်ခုရဲ့နမိတ်ပုံလားမှန်တရားပါလေမမချွေကိုလည်းဆက်ဆက်နေတယ်လားဒီကျေးဒီလေးကိုမှယူလာလို့ချင်းတွင်လေးပြန်တည့်သွားတယ်လို့ကိုကြီးအနေနဲ့သစ္စာသမားကြီးရှိရင်မှန်တရားချင်းနဲ့မျိုးရင်းဆုံးဖြတ်ချက်မျိုးချူရီမလားခင်ဗျာဟုတ်ပါတယ်ကွယ်အတော်ကမမိချူရဲ့အမေပါဘာကိစ္စများပါလိမ့်မမိချူကိုကိုတေချောင်းကြစီမှုနဲ့ရဲရဲစစ်စေးနေပါအတော်အဲ့တော့အတော်ကိုလာပြီးအကြောင်းကြဖျားဖျားသမီးလေးဘလို့ဖြစ်တာပါလိရောက်ကထိတ်ကရည်ရင်းနဲ့ခုံချတာတော့အဲ့တော့ကိုတာဦးတပည့်တွေကကယ်လိုက်တာအတော်ရဲစခန်းကိုလိုက်ခဲ့ရင်ပူရှင်းသွားလိမ့်မယ်တော်ရဲစခန်းကိုသိပါရဲ့နော်ဟုတ်ကဲ့သိပါတယ်အထောက်ဆုံးကျွန်တော်တို့သွားခွင့်ပြုပါအောင်တော့ဟမ်မင်းရောဘာလဲမင်းရောပြင်းနေတာပြင်းနေလဲဟမ်ပြင်းနေမှာကျွန်တော်ရမလားငါမအသေးရောဝိုင်းနေညို့ငါသတ်ပြစ်ချင်တယ်ငါရှက်တယ်ငါရှက်တယ်မိချို့သူ့ကိုသူတက်တဲ့အမှုကတော့တက်တယ်မခံလို့လို့ရက်စကန်မှာပြီးသွားပြီကျွန်တော်ပဲအားလုံးလုပ်ပေးလိုက်ကျေးဇူးတော်ပါကိုသားဆန်းအေးဗျာကန်းအကောင်းကျင်တော့အမှုပိုင်တဲ့လူကကျွန်တော်မိတ်ဆွေဖြစ်တယ်ဒါပေမဲ့ဗျာအကျိုးကြောင့်တော့နည်းနည်းရှင်းပြတော့အဲ့ဒီအမှုနဲ့တရားရုံးကိုရောက်လာမယ်မိချို့နောက်တမှုနဲ့တရားရုံးကိုရောက်ဘာလဲဗျာကိုသားဆန်းခင်ဗျားစကားကျွန်တော်နားမရှင်းလိုက်တယ်ဟိုကောင်တာဦးပေါ်ဗျာမိချို့ပိုက်တဲ့ကလေးကသူနဲ့ရတဲ့ကလေးပါဆိုပြီးရက်ကွက်ထဲမှာရှောက်ပြောပြီးတော့မိချို့ကိုမရအဖြစ်မွေးဟကြင်ညာပေးစေလိုမှုနဲ့ဆွဲထားတာဟမ်အဲ့ဒါ declaration suit ပေါ့ဟုတ်တယ်သူကတော့သူနဲ့ရတဲ့ကလေးပါလို့အပိုင်လျှောက်ပြောနေကြတာပဲကျွန်တော်ကတော့မတင်ဘူးဗျဒီကောင်တက်တက်ပွဲလာလုံးဖြာခင်းတာပဲဖြစ်မှာကိုကျော်မင်းအိုင်မူခင်ဗျာလိုက်ပေးရစမ်းပါဗျာဘယ်လိုလဲကိုကျော်မင်းအိုင်မူခင်ဗျာလိုက်ပေးမယ်မလားအဲ့ဒီတာကိုနောင်ကျင်ဆုံးအောင်လုပ်ဆမ်းပါဗျာ။ဟဥတာဦးဟာဘာကြောင့်ဒီ
မိဟာကျညာပြီးစီလုံမှုနဲ့တရားဆွဲဆိုရတယ်ဆိုတဲ့ဖြစ်စဉ်လေးကိုပြော့ပြပေးပါလားဒီလိုပါကျွန်တော်နဲ့မမ္မီချုံနေရတရားကွက်ထဲနေပါတယ်သူတို့သားမီးနဲ့ကျွန်တော်နဲ့ခင်ပါတယ်သူတို့ရင်ကိုကျွန်တော်ပန်းဝင်နေတယ်လေအဝင်ထွက်ရှိပါတယ်ဒီလိုနဲ့နေလာရင်ကစကုယူပေနတန်ဝါသဆိုတဲ့အတိုင်းတွေ့ပါမြင်ပါများတော့ခင်တွေ့လာပါတယ်ခင်တွေလာနေတဲ့ဆင့်ချစ်သူတွေဖြစ်ပြီးချစ်သူဘဝချင်းချက်တွေ့ရနေလုံလုံကျူးကျူးဖြစ်ခဲ့ပါတယ်အဲ့မှာမိချူမှာကိုဝင်ရှိနေပါတယ်ကျွန်တော်ချင်းတွေ့ပတ်ဝန်းကျင်ကကျွန်တော်တို့လင်များလို့ပဲသိထားပါတယ်တနေ့သူနဲ့ကျွန်တော်စကားများပြီးသူစိတ်ဆိုးသွားပါကျွန်တော်တွေ့ခွင့်မပေးတော့ကျွန်တော်ကသူ့ကိုတွေ့ဖို့အချိန်ချင်းကြိုးစားပြီးမှကျွန်တော်ကိုသူလုံးဝအတွေ့မခံခဲ့ပါဘူးအဲကြောင့်ကျွန်တော်ကရုံးတော်မှာကျွန်တော်ဇနီးမယားဖြစ်ရဟကြီးညာပေးဖို့လျှောက်ထားခြင်းဖြစ်ပါတယ်ခင်ဗျာဒါပဲလားဥတာဦးနောက်ထပ်ဘာပြောတရားရှိပါသေးတယ်မရှိတော့ပါခင်ဗျာဒီလောက်ပါပဲဥတာဆန်းပြန်လာမေးခွန်းမေးနိုင်ပါကိုယ်တော်မူရဲ့ထွက်ဆိုချက်ထဲမှာကျွန်တော်တို့လင်မယားအဖြစ်လူတွေသိကြပါတယ်လို့ပြောတယ်နော်လက်ထပ်စာချုပ်ရှိတယ်မရှိပါဘူးဒါဆိုရင်တနင်္လာရဲမှာတအိမ်ထဲမှာချိန်တွေ့တာပဲရှိရဲ့လင်မယားတွေလို့တလတန်တီတနှစ်တန်တီအတူပေါင်းသင်းဆက်ဆံပြီးနေခဲ့တယ်ဆိုတာမရှိဘူးဆိုရင်ခင်ဗျညင်းမလားကျွန်တော်ညင်းပါတယ်ကိုတော်မူနဲ့မတ်ချူကသမီးကြီးသားလည်းမဟုတ်ဘူးဘာမှမဟုတ်ဘူးလို့ကျွန်တော်ပြောရင်ခင်ဗျညင်းမလားကျွန်တော်ညင်းပါတယ်ကိုတာဦးနဲ့မတ်ချူဟာချစ်သူတွေဖြစ်ကြပါတယ်ဆိုတော့တက်တည်ပြစီအောင်ရှိဦးမလားဇနီးဖြစ်လဲတက်တည်ပြစီအောင်ရှိဦးမလားအဲ့ဒီကျွန်တော်မှပြစီအောင်မရှိပါဘူးကျွန်တော်မေးချင်တယ်လောက်ပါစောတော့ကတရခန်ရှေ့နေကြီးမေးသွားတဲ့မေးခွန်းကိုမမီချူကကူတာဦးနဲ့ဘာမှမပတ်သက်ပါဘူးလို့ဖြေသွားတယ်နော်မမီချူမှာကိုဝင်ရှိပါသလားကျွန်တော်မိတာဖြစ်ပါမမီချူမှာကိုဝင်ရှိပါသလားတရားသူကြီးမင်းခင်ဗျာမမီချူမှာကိုဝင်ရှိသလားဆိုတော့မေးခွန်းကိုကျွန်တော်ကန့်ကွက်ပါတယ်အမှုနဲ့လည်းတက်ဆိုင်မှုမရှိဘူးလို့ထင်ပါတယ်တရားသူကြီးမင်းခင်ဗျာကျွန်တော်ဟာအမှုနဲ့တက်ဆိုင်တဲ့မေးခွန်းကိုသာမေးမြန်းနေခြင်းဖြစ်ပါတယ်မမီချူဟာကိုဝင်ရှိတာမှန်ရင်သူ့မှာချစ်သူတော်၎င်းလင်းယောက်ကြားတော်၎င်းရှိရမှာဖြစ်ပါတယ်အဲ့ဒီကိုဝင်ဟာအဲ့ဒီလူနဲ့ရတယ်ဆိုတာအဲ့ဒီကိုဝင်နဲ့မိဟကျညာစီမှုကိုဆက်ဆက်နိုင်မှာဖြစ်ပါတယ်တရားသူကြီးမင်းခင်ဗျာတရားလူရှိနေရည်မေကုန်းကိုဖွင့်ပြမမီချူကျွန်တော်မေးတာကိုဖြေပါမမီချူမှာကိုဝင်ရှိပါသလားရှိပါမမီချူမှာကိုဝင်ရှိတယ်ဆိုရင်အဲ့ဒီကိုဝင်ဟာဘယ်သူနဲ့ရတဲ့ကိုဝင်ဖြစ်ပါသလဲဒီလိုမှမမိချူမဖြေဘူးဆိုရင်ကျွန်တော်ဖွင့်ဟကြင်ညာမှာဖြစ်ပါတယ်မမိချူကိုဝင်ဟာဥတာဦးနဲ့ရတဲ့ကိုဝင်ဖြစ်ပါတယ်
သမီးအမှုကိစ္စအတွက်ငွေရေးကြေးရေးကိုပဓာနမထားပဲစေတနာနဲ့ကူညီတဲ့မောင်တာဆောင်းကိုတော်တော်အများကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်စရာမလိုပါဘူးတော်တော်ရဲ့ရက်ရွှေရက်မြို့လို့နေလာကြတာပဲကူညီစရာရှိတာကူညီရမှာပေါ့ဟိုတလောကရေရင်းနဲ့ဖုံချတဲ့ဘာတွေနဲ့အဲ့ဒီကိစ္စတော့ကလည်းတော်တော်နဲ့မောင်တာဆောင်းပက်ပင်းတိုးပြီလို့မောင်တာဆာရေစခန်းလိုက်လာလို့အမှုတွေပါတယ်မဖွင့်တာတို့တို့တယောက်သေးဆိုရင်မပြောရမဆိုရနဲ့အတော်ခက်မှာမောင်တာဆာရဲ့ကျွန်တော်စိတ်အထင်ပြောရရင်တော့ဟိုကောင်တာဘူးပွဲလန်တို့ဖြာဝင်ခင်းတာပဲဖြစ်မှာမိချူကသူ့ကိုယ်ဟာဘယ်သူနဲ့ရပါတယ်လို့မပြောပေမဲ့တာဘူးနဲ့ဘာမှမဆိုင်ဘူးလို့ကျွန်တော်ထင်တယ်တို့တို့လည်းမထင်ပါဘူးတာဘူးနဲ့သမီးနဲ့ကဘာမှမမပတ်သက်တာပြီးတော့သမီးကတာဘူးကိုမျက်နှာကြောမတည့်ဘူးဒါပေမဲ့လေသမီးကဘာမှလည်းမပြောတော့တော်တော်လေးဘာလို့လို့ဘာကြံရမှမသိတော့ပါဘူးကျွန်တော်စဉ်းစားလို့မရတာတစ်ခုရှိတယ်အဲ့ဒါတော့ကြော်မင်းပဲဒီကောင်ဘာပြောလို့ဒီမှုကိုမလိုက်ရတာလဲကြော်မင်းကကျွန်တော်တို့ရဲ့တော်တယ်နာမည်ကြီးရဲ့အမှုစင်တာခြေပါတာရှောက်လဲတာအင်မတန်တောက်ဆွေးရဲ့ကောင်တော်တော်ရဲ့ဒီမှုကိုဒီကောင်နိုင်ရင်သေချာပေါက်နိုင်ပါကျွန်တော်မလိုက်ချင်လို့ပြောတာမဟုတ်ဘူးတော့အင်းနေတစ်ခုတော့ရှိပါတယ်ไอ้กองยังหลุดมาจนดีหมู่มามิชูบักก็นี่ไม่ไลฟ์ผู้สรอ่ะโหจนลักษณะท่าได้อหมู่ดิไม่ปี้ปัดได้อ่ะตะจองพี่แล้วจนมิงลาปวยเคสอ่ะแลชื่อนี่ได้อ่ะจองนี่โหมิชูไอ้อหมู่จนโกไรพี่ๆซีๆไม่ไลฟ์ไหนแม้อดุๆเตตีชาๆไลฟ์ไหนแม้ชื่อนี่โกตาซ้านหล่วยไปไล่ตาวะကိုသားစမ်းလည်းအားကိုးရတဲ့ရှင်းနေတရားပါပဲတော်တော်။အေးကွယ်ဒေါ်တော်တို့ကဥပဒေတွေပါတယ်တော့နားမလဲပါဘူး။ဒါပေမဲ့မောင်တန်ဆန်းကိုရင်ကဒီအမှုကိုကိုကြုံမင်းဘာဖြစ်လို့မလိုက်တလဲဆိုတာစဉ်းစားလို့မရဘူးလို့ဆိုလို့ဒေါ်တော်လာမေးကြည့်တာပါ။ဟိုအခုမိချိုဖြစ်နေတဲ့အမှုကအရေးကြီးတယ်ဆိုပေမဲ့ဟိုကာယကံရှင်မိချိုရဲ့ဆန္ဒကလည်းအဓိကကျပါတယ်တော်။ဟိုတော်တော်တို့နယ်ဘက်တွေမှာဆွေမျိုးသားချင်းတွေပါတယ်ညာမရှိဘူးလားတော်ပြည်ဘက်မှာတော့ယောက်ျားရဲ့အမျိုးတွေရှိပါလေဘာဖြစ်လို့လဲဩတရားရုံးကအမင်းချတာလဲချတာပေါ့တော်တော်ရဲ့ဒါပေမဲ့ဒီကြားထဲမှာတော်တော်တို့ကအဲ့ဒီနယ်ဘက်ကိုခဏရှောင်နေလိုက်မယ်ဆိုရင်အမှုကိုအချိန်နည်းနည်းရအောင်အချိန်ဆွဲသလိုလဲဖြစ်မယ်လေဒီကြားထဲမှာကျွန်တော်ကကိုသားဦးနဲ့ညှိနှိုင်းလို့ကိုသားဦးဘက်ကသူဆွဲထားတဲ့အမှုကိုပြန်ရုပ်သိမ်းပေးမယ်ဆိုရင်ဟိုတော်တော်လို့လည်းအချက်တကွဲအကျိုးနဲ့မဖြစ်တော့ဘူးပေါ့ပြောင်းမှုရှိဖို့ဆိုတာဈေးစကားလည်းစဉ်းစားရသေးတယ်ပြီးတော့ဟိုကောင်းကိုရင်မဆိုင်ရဲ့လို့ထွက်ပြေးတယ်ဆိုပြီးတစ်ချက်ကနေနှစ်ချက်ဖြစ်မှလည်းစိုးရတယ်အေးလေထူတော့မထူတော့ပါဘူးအချက်ကတော့ကွဲပြီးသားဖြစ်နေပါပြီမောင်ကျော်မင်းရဲ့တော်တော်ရယ်ဟိုပတ်ဝန်းကျင်ဆိုတာကတော့ကဲခုနရဲ့ချင်းမခုနရဲ့ပါအကဲရွေးကိုတာဦးဘက်ကအမှုကိုနိုင်သွားတယ်ဆိုရင်တော့မှပဲဟိုလူကိုဆက်ပေါင်းကျင်တယ်မပေါင်းကျင်ဘူးဆိုတာမိချိုရဲ့ဆန္ဒအဓိကပါဟိုနောက်တော့မှဘိုးဘိုးတို့တိုင်းတို့အယူခံတက်လို့လည်းရတာပဲဒါပေမဲ့ဟိုမိချိုအခုရတဲ့ကိုဝန်အဲ့ဒီကိုတာဦးနဲ့ဆိုတာတေးကြရလားတော်ဘာမှကိုမပြောလို့ခက်နေတာပေါ့ကွယ်อ๋อเดี๋ยวขณะเลยเนาะตลอดตลอดรู้ปล่อยหมูชื่อผู้ด้วยดีงวยต้องได้มาตลอดอะกูลลอเซ่มาတော့จนเปล่าได้ตอนหลุดตาตลอดด้วยอกางต้องဖြစ်ပါလိမ့်မပြောင်းသူကောင်းမဖြစ်တယ်လေသူများရောက်ရမှာဆိုတော့မျက်နှာပူစရာမလိုဘူးပေါ့ညီကိုဝင်အကြောင်းလဲတင့်တယ်လို့ပြောလို့ရတာပေါ့မောင်ကျော်မင်းခင်ဗျာလည်းလေညီဖေလက်ထက်ထက်ကစောင့်ရှောက်လိုက်တာကိုဒီစောင့်ရှောက်နေသေးပဲ
အမေတို့သွားနေတော့မောင်သာဦးကိစ္စတော့တရားရုံးကိစ္စတော့သူကြည့်ရှင်းထားလိုက်မယ်တဲ့ကျေးဇူးကြီးပါပါလေအခုလည်းကြည့်လေကျောင်းဖို့ရွှေကိုငွေလိုမှာပဲဆိုပြီးငွေနဲ့သုံးထုတ်ပေးလိုက်တယ်ဟုတ်လားသိဟုတ်တယ်ငွေနဲ့သိငွေနဲ့သုံးထုတ်ပေးလိုက်တယ်ပြောင်းချလိုက်ပါညီမလေးရေဟိုအကိုလေးရလေးစနားပါရေးပြီလားအကိုလေးလူမျိုးလူကောင်းညီမလေးရေဟိုပြောင်းချလိုက်နော်လက်ခံလေးပါညီမလေးနော်ဟိုအမသာပြောနေရကိုရတူတော့ဘာမှမပြောရဘူးညီမလေးအဟောအဲ့ဒါလေသူရှက်နေလို့ညီမလေးပါညီမလေးဟိုလေရှက်နေတာရှက်တာကြည့်လားတော့ခဲနေမှာထားရတဲ့ပုံပါလေညီမလေးစီကကိုးလာအဲ့ဒါကကြည့်တော့ညီမလေးရေညီမလေးဟိုအကိုလေးရလေညီမလေးချစ်တယ်လို့ပြောလာလို့ညီမလေးလက်ခံပေးလိုက်နော်အိမ်ကကိစ္စဘာမှမလုပ်နေသေးလားမလာလို့ပြနေသေးလားအကိုလေးကလေမမတို့မိသားစုကျေးဇူးရှင်နေပါလေဟုတ်မမဒီလောက်တက်တော့နေမှာတော့ဆိုကိုကြီးပြောလာလို့ရှိရင်ဆက်လိုက်ပါဝမ်းသာလေးတယ်ညီမလေးရေရမ်းဝမ်းသာတင်ရမပြောင်းသူကောင်းမဖြစ်တယ်လေသူများရရွာမှာဆိုတော့ဖဲနာပူစီရမယ်လို့ပေါ့ညီကုံရင်ကြောင့်လည်းတင့်တယ်လို့ပြောလို့ရတယ်။အမေတို့သွားနေတော့မောင်သာဦးကိစ္စတော့တရားရုံးကိစ္စတော့သူကြည့်ရှင်းထားလိုက်လေတဲ့။ကျေးဇူးကြီးမားပါဘူပြည်တော်မြတ်နုခေရမိချောမိချောကဆင်းရပါလေကိုလေးအခုလေဖေဟိုသွားလို့သွားမှမသိလမ်းပြောင်းနေလို့ပါဒါမှမမိချောတော့နှုတ်ပိတ်ခါပြီးတော့နင်းစရာမလိုပါငွေမပေးလည်းမိချောကိုလေးနဲ့ဝေးအောင်သွားမှာပါမဟုတ်ဘူးမိချောမဟုတ်ဘူးအကုန်ငွေပေးတယ်ဆိုတော့ဒီသဘောမျိုးနဲ့ပေးတာမဟုတ်ပါဘူးမိချောကမိချောနားလဲပါလားကိုလေးမိချောရဲ့ဘဝသူတော်ရဲ့အနေနဲ့အနည်းငယ်မှာစိတ်ချပါကိုလေးမိချောကြောင့်အကိုလေးအကုန်သိခါဘယ်တော့မှမထိခိုက်စေရပါမိချုံနဲ့အကိုလေးနဲ့ဖြစ်ခဲ့တဲ့ကိစ္စမိချုံတတလုံးနှုတ်ပိတ်ပြီးနေသွားမှာပါMichou! Michou!
เจ้าบ้าไปเปียวๆมิจูดิกลิ้วยามมวยมั้ยปองหัวจองแล้วมิจูเยยยินใส่มั้ยเตยายอมมาชะได้ไม่อยู่เลยมิจูหน้าแค่มั้ยมั้ยฮะมิจูใจตะโลหลุดมิจูเป็นมานอกสมไม่ปีรอมั้ยมีมาเตยเอาผิดไปมั้ย ကျွန်တော်ဒုထောက်အရှုံးပေးအញ្ញံခံတယ်။မိမတယောက်ဘယ်တော့မှမဖြစ်စေရအောင်မင်း။အမေ။တမီးပိုက်တဲ့ကလေးရ။ကိုတောင်းနေရတဲ့ကလေးမဟုတ်ပါဘူး။အတူနေရတာလဲလို့တော့အမေမမေးနဲ့။တမီးမဖြေဘူးပြီ။ဘာကြောင့်မမေးတမီးမဖြေဘူး။အဲ့တော့တမီးရဲ့ဆုံးဖြတ်ချက်ပဲမင်း။ မချူအစစ်စေးခံရအစင်းနေဖြစ်ပြီလားအစင်းနေမှာပဲဒါဆိုရင်ရှေ့ဘက်ကမပြည့်ပြတ်သေးတဲ့ပြန်လာမေးခွန်းတွေကိုတယ်လို့ရှင်းနေရမေးပါလိမ့်မယ်ကဲရှင်းနေယူကြတော့ မမိချိုမမိချိုကိုကျွန်တော်မေးစရာမေးခွန်းတစ်ခုပဲရှိပါတယ်ဟာတော့နာပါတယ်မမိချိုတောင်းဝင်ရမေးရခြင်းဖြစ်ပါတယ်မမိချိုအခုလွယ်ထားရတဲ့ကိုဝင်ဟာတကယ်လို့ဥသာဦးနဲ့ရတဲ့ကိုဝင်ဆိုရင် မမိချိုခမရမငင်းမှုမဟုတ်ပါကျမငင်းပါတယ်ကျမလွယ်ထားတဲ့ကိုဟောကိုတောင်းနေရတဲ့ကိုမဟုတ်ပါသူနဲ့ကျမနဲ့အချင်းလည်းမရလည်းမဟုတ်ပါချစ်သူရေးစားလည်းမဟုတ်ပါ သူနဲ့ကျမနဲ့ဘယ်တော့မှမလဲသူတို့ကမနေခဲ့ဘူးပါအဲ့ဒါဆိုကျမစပြောပါမယ်ကျမလွယ်ထားတဲ့ကိုဟောတစုံတယောက်နဲ့ပတ်သက်ပါတယ်ဒါပေမဲ့သူရဲ့သိခါသူရဲ့တမာရီကြောင့်ကျမဘယ်တော့မှဖူးပြောမှာမဟုတ်ပါဘူး ဘလို့အကြောင်းနဲ့မှလည်းဖွင့်ပြောမှာမဟုတ်ပါဘူး
ตัวเองเนี่ยเลยลงมาตัดสายมาไอ้ตัวยงรอจะมาอภิเษกให้มั้ยสวยเป็นอภิเษกจะมาเคยมาส่งแค่ปีเดียว ดีหมู่อ่ะอู้ตาอู้อ่ะนี่พี่รอแม่มิชูอ่อปอตู้เนี่ยเมียอาภิโมยหาเสียหลูแล้วอู้ผิดเลยสรุปเค้าเมียตีเลยเนาะไอ้รอกูจอมเมียเค้าเมียตีเนี่ยเมียเนี่ยจ้าเนี่ยอู้อำนาจได้เปล่า ကျွန်တော်ဝတ်လုံတော်ရရှင်းနေတူဖြစ်ပါတယ်ဒီအမှုမှာတရေပြိုင်အဖြစ်ဆွဲဆိုခံထားရတဲ့မိချုံနဲ့ကျွန်တော်ရဲ့ပတ်သက်မှုတွေကိုကျွန်တော်ဖွင့်ဟောင်းခံပါမယ်အဲဟုတ်ဒါ ดาลัสกะเวเนาะดาบิ่งจนเราตอบีเค้าก็เอาเราก็บิ้วไปเสียละหมอส่งเปียไอ้หลูล่ะยาเลยยาเลยอ่ากูตาซันอะแยกกูผีๆตอกว่ะเปียตอจะอะแยกสะโบเน่พี่รอยั่วยောက်เน่อูเมเฮ้ๆๆๆอะหลูอะหลูเตยสึกาเราไม่เปียเน่อะแยกดาตอกดาเตยอ่ะมาเราจ้องเตยเปียแกเปลี่ยนจินตะบะส่วนเลยอะแยกตะมาเราทุ่งสันตัน ดิละจั่นนี่တော့ဖြတ်ပြီးมาပြန်ကြဗျာเนาะမလုံးနဲ့လေမလုံးနဲ့တော့အားလုံးကပြည့်နေပြီမလုံးနဲ့တော့မလုံးနဲ့တော့မလုံးနဲ့တော့เนาะတန်ဆေးလုံပေးဆိုတာရှိတယ်မလားငါလူရဲ့ဆရာလေတန်ဆေးလုံကောင်းပါဗျာမကောင်းတော့မကောင်းတော့အခုကောင်းနေပြီကဲတော်ပြီဗြိတ်မယ်အဲ့တော့ကဲဒီနေ့ပွဲကိုကျင်းပါပြီးတဲ့အတွက်ငါတကယ်ချင်းเนาะ เมมมากองๆยับပါสิเปียครับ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 
¡Gracias!
Deh, kau lagi apa tu? Piah-piah macam piah-piah, kau piah deh kau. Ah. เอาเยอะเลยสู้กูมีกูคิดว่ามันไม่ถูกใจตัวเองนะพี่ชายเนี่ยเปลี่ยนแล้วครับโอ้โหเลยอะเลยที่เราโม้เรื่อยๆมาคุณยังมาเหนื่อยหรอไม่เยอะสักเสียชิบหายเขาสักคำไม่มาเลยจ้างสู้เปลี่ยนเขาใส่รวมเลยนี่จ้า จโนอาแม่ที่ยานเนี่ยติดขาตมารีอยู่ชิมยานโนบีอันเนี้ยจะเสียดีเนี่ยเส้นเจนนั่งเกเรลูเดียวบ้าจโนบอกว่าเอ๊ะที่แม่ติงเกจ้าอพิษแล้วก็นายโยเนี่ยตมารีเชิงเวียวจโนเอ้ยอู้กันมาท้าวเลยท่านพี่แม่ถ้าเกิดจโนพูดหาหัวข้างเกเรลู จะน้อยติดขาตมารีอะไม่ได้บอกส่งเทียนแกบ้างไหมไอ้ที่รู้ไว้มิชูเอ็ปิโอซินบอกว่าฮาเลยจะน้อยจังไม่ได้บอกส่งเทียนแกบ้างเลย แต่แม่จะน้อยมาเกเรมาหูยิ้มใส่แม่ เรื่องลูกชิวจูซาเคมีจังถ้าเราห่วงกันไหมถ้าพี่แม่กูจะน้อยมาอูจะน้อยยังใส่เยี่ยมเดียดูจีนลูกเดียวฮะกูมาเกเรมาตะคูเปลี่ยนเยี่ยมมาละ ส่งทิ้งอะไรติดขาตมารีกูเปลี่ยนเลยทุ่มเท่าไหนไม่รู้จะน้องชงจีบอะไรอะไรจังปะวันจีนอะปะรู้ไว้เกย์เกย์ปะรู้ไว้ชกช้าชกช้ามิชูเนี่ยมิชูเนี่ยกูจะน้องตาวงศิษย์ดูเดียวนี่ ตาวงชีวะจะน้องส่งเสียไรบ้างพี่นี่ช่วยกูฮะจะ
ကျွန်တော်နဲ့ရတဲ့ကိုယ်ဝန်ဖြစ်ကြောင်းရုံးတော်နဲ့တကွာရုံးတော်လာပြိတ္တကြီးရှေ့မှောက်တီအလင်းဝန်ခံထွက်ဆိုပါတော်ဝင်ယူရဲ့စိတ်တိခါသမားကြီးကိုထိမ့်သိမ့်နိုင်တဲ့စိတ်ယောက်ျားပိသားရဲ့စိတ်ကိုသူစားတသက်လုံးလေးစားနေမှာပါဘဝဆိုတာစွန့်လွတ်အနစ်နာခံခြင်းနဲ့ဖွဲ့စည်းထားတဲ့အခါလေးရှိရဲ့ဆိုတာနှလုံးသားနဲ့ရှင်ပြီသူစားတွေးကြုံရလိုက်ပါဘူးကိုကြီးမပြောလဲမယ်စွန့်ထင်းခဲ့ရတဲ့မှဲ့တစ်ပေါက်ကြောင့်ကိုကြီးနဲ့သူစားကြအချက်ဟာပျက်စီးသွားခဲ့ရပါမယ်။ကိုကြီးနဲ့မမဘဝကောင်းမွန်ပြည့်စုံသွားတာကိုသူစားမူတည်တာပွားနိုင်ရမယ်။